အရာ65ခောဇာတကရ1383ခုနှစ်တပေါင်းလာပြည့်ကျော်တရမတ်လ19ရက်2022ချိန်ခါသမယဝယ်ရန်ကုန်တိုင်းဒေသကြီးတကုံမြို့တိမြောက်ပိုင်းမြို့နယ်42ရက်ကွန်းနဲ့တည်ရှိသောဓမ္မစီတီထီရဝရပရိသတ်စာတန်တဲ့အတွင်းတည်ရှိတဲ့ဝိဝေကတံပရာအကြောင်းဆောင်မှတရားလိုလားမျိုးကောင်းသားမျိုးကောင်းသမီးတွေအတွက်ဓမ္မကထာမနေ့ကဟောရမှာပါတပေါင်းလာပြည့်နေ့ဟောရမှာပါတပေါင်းလာပြည့်နေ့မှာဆရာတို့ကဘာကြီးသွားစီရရှိတော့တရားမဟောဖြစ်ပါဘူးတပေါင်းလာပြည့်နေ့သည်အဖေနေ့ဖွားရတန်နေပြေကပ်ပြီးတော့ကြွရပြီးတော့ခမည်းတော်ကြီးကိုကျေးဇူးဆက်တဲ့နေ့ဖြစ်ခြင်းကြောင့်တပေါင်းလာပြည့်နေ့မြတ်ဗုဒ္ဓရဲ့အဲ့တော့ဓမ္မစီရိရေးသားတဲ့ဘောရသာသနိကဌာနဓမ္မတုတ္တဆွဲဆောင်ခြင်းမှာအလိုရေးထားပါတယ်ရဟန်းပေါင်း2000ရှိခဲ့ပြီလို့မြတ်ဗုဒ္ဓရဲ့ခမည်းတော်သောရဏမင်းကြီးကသားတော်ဘုရားထံပင့်လျှောက်လွတ်လိုက်တော့အမတ်တို့မှာရဟန်းဖြစ်လာကြသူတို့က1000ရှိကြကုန်၏မြတ်စွာဘုရားရှင်ကပလွနေပြည်တော်သို့ရာဇယုမခီဒေသစာကြီးကြွချေခဲ့ရပါဝဲတန်ဃာတော်ပေါင်း2000ချံရန်၍ကြွတော်မူခဲ့သည်ဟုစာပေထုနှင့်လက်ရှိလေသည်ထို့သို့ဆိုသောခမည်းတော်မင်းကြီးဘုရားပင့်ဆေလွတ်လိုက်သောရဟန်းတော်ပေါင်း1000ရာဇယု၌ရှိနေနေပြည်တော်ရဟန်းတော်ပေါင်း1000ဟုမှတ်ယူနိုင်ပါသည်အကိုကနေဖြင့်ဝိနည်းမဟာဝါထကရာ286မှာဘဂဝါအင်္ဂမကရဝါသီနံကုလဗုဒ္ဓနံတသဟိသသေဟိကပိလဝတ္ထဝါသီနံတတ္တဟိသဗ္ဗေဟိဝဝေတရိသသေယိခိနာသဝိပရိဟုဒောရာဇကဟာနေခမိတ္တဝါရာဇကဒောတတ္ထိယောဇနိကံကပိလဝတ္ထောအဲ့လိုတကရာကဖွင့်ပါလေဘဂဝါဘုံတော်6ပါးသခင်ဘုရားရှင်ကိုရောမြတ်သည်အင်္ဂမကရဝါသီနံအင်္ဂတိုင်းမကရတိုင်းနဲ့နေထိုင်ကြကုန်သောအင်္ဂတိုင်းမကရတိုင်းသားဖြစ်ကုန်သောအကုလပုတ္တနံမျိုးကောင်းသားတို့အမျိုးကောင်းသားတို့၏မျိုးကောင်းသားတို့တွင်တတ္တယိတ္တေဟိ1010ချင်းဖြစ်ကုန်သောဝါ1000ရှိကုန်သောယန္တော်တို့နှင့်၎င်းကပိလဝတ္ထဝါသိနံကပိလဝတ္ထကပိလဝတ္တိုင်းသာဖြစ်ကုန်သောငွေရတန်ဤပြေကပ်ပြီးမှကြွချီလာကြသောအမတ်1000တို့မှယန္နာဖြစ်ကုန်သောတတ္တယိတ္တေဟိဝါယန္နာ1000တို့နှင့်၎င်းဤဤသို့ဝိတတိသတိ2000ကုန်သောယန္နာတို့ခြံရန်လို့2000ကုန်သောခိနသဝိအာသဝကင်းကွာယန္နာတို့ဖြင့်ပရိဝုတော်ခြံရန်လည်းရာဇာကနေခမိတ်တို့ပါရာဇာကရာဇယုပြီးဝါညူတော်လပြီးရာဇယုမှတောင်ကားလုံးကာကိုရာဇယုမြို့တော်မှနေခမိတ်တို့ထွက်ရာဇာရာဇာကတော်ရာဇယုမြို့မှအတိုင်းတားလေးပြပါတယ် distance လေးပြတယ်တတိယောဇနိကံယူဇနာ60အကွာဝေးနဲ့ရှိသောကပိလဝတ္ထုံကပိလဝတ္ထုမျိုးတို့အကမသည်ကြွတော်မူပြီအဲ့တော့ကပိလဝတ္ထုနဲ့မြတ်ဗုဒ္ဓသည်အင်္ဂတိုင်းမကရတိုင်းမှာယန္တာပေါင်း1000ကပိလဝတ္ထုပြည်သားယန္တာပေါင်း1000စုစုပေါင်း2000သောယန္တာမြတ်ချမ်းရာဇဂျိုမယူဇနာအပြင်60ဝေးကွာသောမူရမြေမြတ်ကပိလဝတ္ထုခီးဒီသစာကြီးကြွချီတော်မူခဲ့ပါသည်အဲ့တော့ယူဇနာ60တယူဇနာကို9မိုင်သို့မဟုတ် 10 ကီလိုမီတာနဲ့မြောက်ရင်86.48ရပါမယ်ကီလိုမီတာနဲ့မြောက်ရင်ငားနဲ့မြောက်ရင်96.30 300ရပါမယ်အဲ့တော့တယူဇနာကို9မိုင်သို့မဟုတ် 10 ကီလိုမီတာနဲ့အကွာဝေးလုပ်ရင်ယနေ့ရသဂျိုမကပ်ပလူအကွာဝေးသည်488ကီလိုမီတာရှိပါတယ်မိုင်အားဖြင့်388.2ကီလိုမီတာရှိပါတယ်မိုင်အားဖြင့် 3.6 မိုင်ရှိပါတယ်အဲ့လို့ဆိုရင်တယူဇနာကို9မိုင်ဆိုရင်မိုင်300နှစ်ပဲกว่าဒီဥစ္စာကို10ကီလိုမီတာဆိုရင်9ကီလိုမီတာกว่าတယ်။ဒါဆိုရင်ဒီနေ့กว่าဝေးနဲ့အဲ့ဒီခက်กว่าဝေးဒီနေ့ခက်ယနေ့กว่าဝေးနဲ့ဘုရားရှင်ခက်ကกว่าဝေးသိပ်မกว่าလာပါဘူး2မိုင်လောက်ပဲกว่าပါတယ်အတွေးကော။ဒါဒီနေ့กว่าဝေးပြတိုင်းတာပါ။ဒီနေ့กว่าဝေးဒီရသယုပီယံနေကပလုကို488ကီလိုမီတာမိုင်အားဖြင့် 3.2 ကီလိုမီတာအဲ့ဒီကမြတ်ဗုဒ္ဓရဲ့ကပလူတို့ပထမဆုံးကြွတော်မူခြင်းဖြစ်ပါ၏။ဟုတ်ပြီနော်။ဆိုတော့
အဲ့ဒီကြွားတော်မူတာမှာမြတ်စွာဘုရားရှင်ဒီဖျားဖြစ်ပြီးပထမဝါကိုဣတိပတ္တနအမိရတဲ့မိဂရာကိုတောရကုန်မှာဝါဆိုတယ်ဟုတ်တယ်နော်အဲ့ဒီမှာပြန်စားဝကင်ငါဟုဓမ္မစကြတရားဟောအနာတလက္ခဏာသို့ဟောအဲ့ဒီဓမ္မစကြဓမ္မစကဘောဓနာသုံးနဲ့အနာတလက္ခဏာသို့ကြီးဟောပြီးတော့ချုပ်တန်းနေဝင် ဝါရင်သုံးလပလံဝါရင်သုံးလပလံတရင်သုံးနေထိုင်ပြီးတော့မှအဲ့ဒီဖျားဖြစ်ဖျားဖြစ်တော်မူကစားကခုနှစ်ရက်တန်တဲ့တိနာကောပနာသမေနဘုရောဘဂဝဝေရင်ဇာယံဝဟရတိအဲ့ဒီဥရဝေလာယံဝေရင်ဇာယဝေရင်ဇာမနေတယ်ပါဠိလေးလို့သွားလိုက်ရင်ဝဏီပါဠိတော်တွေတိနာနဲ့သွားတယ်တိနာကောပနာသမေနဘုရောဘဂဝဥရဝေလာယံဝဟရတိနစ္စနေနေရင်စရာယတိနရိယတိလို့သွားတယ် တိနာကောပဲတုတ်တန်နေကြတော့အေယုမေတုတ်တန်ဧကံသမယံဘဂဝါသာဝတိယံလို့သွားသည်ဝိနီပါဠိတော်ကြတိနာကောပါဏသမေနဘုရောဘဂဝါဝိဟရတိဝေရင်ဇာယံဥရဝေလာယံလို့အဲ့လိုပါဠိလေးသွားဝင်နေတယ်တုတ်တန်မှာအေယုမေတုတ်တန်မေတ္တိဒေါအနန္ဒာတိအေဝိဤသို့တုတ်တန်ကြားနာခဲ့ဥပါဤသာသံဃာနာတေနနေတန်လေဘန္နေရှင်မကတ္တဘရှင်မြတ်ကြီးဖရာမေမယတပိတော်အနန္ဒာကအနန္ဒသည် ဤရန်တုတ်တန်ဤမင်္ဂလာတုတ်တန်တရားဒေသနာတော်မြတ်ကိုဤမာသမယတုတ်တန်တရားဒေသနာတော်မြတ်ကိုဘဂဝတ်တော်မြတ်စွာဘုရားရှင်သမှုကမျက်မှောက်တော်မှာဤဝန်ဤနီးအတိုင်းဤကြားခဲ့သည့်အတိုင်းရှင်မြတ်ပြန်လျှောက်မှာတုတ်တန်ကြားနာခဲ့ရပါဤဥပလက္ခိတမှတ်သားခဲ့ရပါဤအဲ့တော့ဒီဧဝမေတုတ္တန်လေးတွေတိနာခောပနာသမေနီနဆိုတာလေးတွေပါတော့တချို့ခိပညာတတ်တဲ့လူငယ်တွေတချို့ပုဂ္ဂိုလ်တွေကစကလုံးတွေထက်လ
ဒီတိုင်းကြားခဲ့တာမပြောင်းလဲဘူးဒါပြောချင်တာအဲ့ဒါကြောင့်အေးအေးမဲ့သူတိုင်းနဲ့သုတ်ဆန်ဆာသုတ်ဆာမှာတန်ခါနာတင်းတင်းတင်းပြောတာဒါရှင်းပြတတ်ဖို့လိုပါတယ်တန်တရားသမားတွေရှင်းတော့တပည့်တော်ပြောင်းလဲခြင်းပြင်ဆင်နိုင်ခြင်းမရှိဘူးဒီတိုင်းကြားခဲ့တာပါဗျာမင်္ဂလာတရား38ပါဒီတိုင်းကြားခဲ့တာမဟာသတိပ္ပဏသုတ်ကြီးကိုဒီတိုင်းကြားခဲ့တာအကြားတဲ့တိုင်းရှင်များတို့ပြန်တန်ခါနာတင်းရှောက်ပါဒါလို့ပြောတာဒါတန်ခါနာတင်းနဲ့နေတယ်အလကားမဟုတ်ပါဘူးအဲ့ဒါသတိပ္ပဏသုတ်၄ပါးကိုပြန်လျှောက်လိုက်တဲ့အခါမှာအဲ့ဒီတုန်းကဒီ BC 543သုံးဖို့တခုသူတို့56သူတို့အများကြီးပေါ့ဒါကတော့သူတယောက်တော့ဆရာတော်ရှိမှာစောင်းတို့ရောက်လာပါပြီအဲ့ဒါကတော့ when did the Buddha live for ညစွာဘုရားနေခဲ့တဲ့နေရာတွေကိုဘုရားရှင်ရဲ့ date တို့ပါတော့အဲ့ဒါတွေအကုန်လုံးဒီ controversy ဖြစ်ထားတာအငင်းခုံတွေအများကြီးပါပဲအဲ့ဒါစောင်းတို့ရောက်ပါတယ်နော်ဆိုညစွာဘုရားမွေးတာနဲ့ပတ်သက် Prenimus နဲ့ပတ်သက်မွေးတာပြသက်တဲ့သွင်းပရင်းဒီမန်ဆန္ဒနဲ့ပြသနာတက်ပြီပေါ့ဒါဆိုအဲ့ဒါအဲ့ဒီဟာမျိုးတော့ရှိပါကထားတော့တသက်သူတွေနဲ့ဆောင်းလေးရောက်လာပါပြီဘုရားရှင်အများကြီးပဲတကဘာလုံးကဆောင်းဆာမျက်နှာ400လောက်ရှိတယ်အဲ့ဒါဘုရားရှင်မွေးခြင်းဘုရားရှင်ပရင်းဒီမန်ဆန္ဒနဲ့ပတ်သက်တာပေါ့ဗျာတဲ့တဲ့ပြောရအောင်ဘုရားရှင်အဲ့တော့အဲ့တော့ BC 543ဆိုတော့ထေရဝါဒတွေကယူဆတာပါအခြားအခြားယူဆကြတယ်ရှိပါသေးတယ်နော်563 583မှာမွေးတယ်623မှာမွေးခဲ့တော့ဟောဂျပန်က440မွေးတယ်ဒီလိုရှိသေးတယ်ဆိုတော့မြတ်စွာဘုရားရှင်အဲ့ဒီပရိနိဗ္ဗာန်ဆံလိုက်တဲ့အချိန်ကမှရှင်အနန္ဒကအသက်80ရှင်မဂ္ဂတပရှင်ဥပါလိအခြားရဟန္တာတွေတတော်တော်များရှိနေသေးတာတပည့်တော်အဲ့ဒီတော့ကြားနာခဲ့ပါတယ်ဖရာထောက်မှာပေါ့မဟုတ်ဘူးသတိပ္ပဏ5ပါးกว่าအနန္တာလို့ထပ်ပြောမယ်တစ္ဆာ3ပါးกว่า4ပါးกว่าလို့ပြောမယ်ဘယ်သူမှငင်းကုန်စေမရှိဘူးအဲ့ဒါကြောင့်မလို့အရှင်အနန္တာနဲ့အရှင်မကတ္တဗသူတို့တန်ခါနာတင်တာကိုတော့မမှီဘူးမကြဘူးသို့တော့မဟာစီဆွေတော်ဘုရားကြီးနဲ့မင်းကုန်းဆွေတော်ဘုရားကြီးတို့တန်ခါနာတင်တဲ့အခါမှာတော့သုတ်တန်တစ်ခုကိုမေးပြီးလျှောက်ပြီးသွားရင်သုနာတုမေပန္ဒိတံကောလို့ဆွေတော်မဟာစီဆွေတော်ဘုရားကြီးကညက်ကမွားစားညက်ထားရဘူးတန်ခါတော်ရှင်သူမြတ်တို့ဗျာထိုင်းနိုင်ငံမြန်မာနိုင်ငံကမ္ဘောဒီးယားနိုင်ငံလာအိုနိုင်ငံဆွီလင်နိုင်ငံနဲ့အခြားသောမဟာယာနမွန်ဂိုလီးယားတရုတ်ကမ္ဘာအသီးသီးကနေကြွားလာကြတဲ့ပညာရှင်တွေစာပေပညာရှင်တွေအကုန်လုံးရှိမှာတပည့်တော်သည်တိပိကတရဓမ္မဗန္နာဂာရိကဖြစ်တော်မူသောရှင်ဝိစီတသာရဘိဝန္တအားဤမင်္ဂလာတုတ်တရားကိုမေ့စစ်စစ်ခဲ့ပါ၏ဗျာမိတိုင်းမိတိုင်းရှင်ဝိစီရသာရဘိဝန္တတဲ့တခုချင်းဖြည့်ဆူခဲ့ပါ၏
Aku mungkin pilihan yang jama. Ati kosi dodo ati kelida pato. Abi ada zaman dia cecah do palingnya si gaya. Pewalu masih suruh dia ya, bima. Siapa dat nang ayo? Duriya mi ida macam orang mi duriya jengne di sekarang, sekarang dulu biasa. Tadi yang ini dah macam orang ini tadi aja ini di sekarang saya shopar apa ya? Tungging tungan shopi dekama, yada nak kemari dua badi ya. Tada macam ni iwan bilang dari yang ini. Tungging tungan shop le dekama. Kudi naga sih ni dah udah tahu yang kan le. Ada sekurang nasele bibi abi. Yang pihal pihal macam tamu thare ane ikut mili dalam kemar le. Kemar kamu apa dek? Dudia. Tadi ya dudia kami ida macam orang kami, tadi kami ida macam orang kami, dua ni dua ngah, kanggo melu mesiu soye. Okay mia, ya dah nak kemari, aje ni anu raba ma, mana dasar kanggo si acal le sih, piawa, ya dah nak kemari, ya dah nak kemari, macam ni apa, merau kamu, kanggo melu sih bade lah piora. Ya dah nak kemari dua bade ya, ari kanggo mesir dua tu yang di bade ya piu soya, ini dejin najin dua ni, bama piu. Tadama doni iwa mida dah, si meru tadi ni leh dah si meru dibiar biar sekarang kanggo si mesiwa us dosu yang dibiar udih. Sada dengan awal tu cuara mula jaga kongdong ane dengan tiada orang nemaya nak bawa si orang dengan rosin tu meru beya. Tiada biar doni doni mebi dia kama, zonri jauh dosu yang beya ama kanggo si dasi yang topi aja mesiwa pion jaku, si yang usir adara bion dah Yusuf tado. Mengelak tu dia aku niya pia pia subang Yusuro muzia bahagung su paya, ada ibu betul tambah. Ada anak dengan lu doro memiaga. Permau tu aro perma dengan na dudia dengan na dadia dengan nama alu agung songe jara sese. Agung songe jara pion, eri agung songe sendiri ko oral system lu kawal saus ada mahupane. Lalu dulu dia komputer ini ada tinggi ni ada, Saudi ni ada tinggi ni ada. Ini ada dengan segala kasih pada tak kong dalam TV sura. Ini kelimah dengan ini dia. Karena ni kong long ah, caw long caw long ni mula ni komputer nak jadi tu aje cacing biar biar benda lama tu. Sila kan tu ada. Komputer caw long karena caw long tak tanjung ke ini. Komputer orang bermat dua ni ada dua biar biar. Biar lu ada buat. So, ada lo mew orang ah, lemak kan ayam um, tadi kau orang di belor, lo jom leh lo sura, tangguh yang ngaji li ngaji ngaji cuma, kawaj jo gene record matanya ma, sih musir ada biung dah, eri biri kerja kau orang liu, terus ini me, telung tebara meluai agu nyamaru piana diri, eri telung tebara meluai yup piara piro ma, oh, sih musir aku tau tau biro, sih ga. Si anak na si makan tu baru teruri agung song biru tengah tengah sura manau telu lekha tu awal ibu metu dia tawa we, mana ibu metu ni pada lu siapa lagi tawa, mampu bau, ni ada nari matu dia bisinya, tu show tu dia matu me, so tu sali bahora di malah bahu malah bah, paham bah tu sali bahaga main ni, tu sali main tu hubu guhor le, dong lepa ngapa di ni mahor le, nota ni mahor le, ni aye pugu ye matu dia bisinya. Panari bari hari hari negara ni ada balai me. Tiga dua hari siap eh, dua hari siap eh. Tiga hari siap, mesti umum bom. Enak di negara panah zaman ni baru apa gawa ulu wilayah lo, eri ulu wilayah doa mata rentong ni nonga. Wimu ta tu ka beri zaman ni. Arah itu cinta aku kanzabi ni dek cina, ari ulu wila. Ari arah itu cinta aku kanzabi ni dek hubar nama. Biarmanari ajin siya diri ajin niu kanzabi sahun ni dek datang siya. Tapi ya, tapi saya jangan bawa dia terus thala ke. Di naga mana damina boro bagawa wiharadi ulu wila yang niza nariya diri pramapi damu do ika palinga. Tahu buat time. Hari mah wujud apa sih? Dengkara perasaan tamu bah. Ya, awi baru monida mah. Ada di sini yang ini dah masih. Eh, bina mah. Mian suap yang aga. Wimodi tu ka beri tanggulri. Konnya time time. Wimodi kiri sama lada ratu tu ka cantagu. Beri tanggulri. Kansawi ni ni leh aje.
Ayuh, apa bina mah? Yingu, yingu, nari leh ni bi. Tiada masalah faya di bina mah yingu ni lepokori. Kiri dah, kiri lawa bolang ngu lah. Yingu na mohon lawa piak tuar. Kau malu dia ucai dekwa, karzi ucai dekwa, yarur ku ucai dekwa. Cawu ni jenah dekwa, lawa bolang yingu ni ram mohon ni ram meh tuar. Uru wila, nari uru wila kata bah, nari kata bah gaya kata bah, kata bah doya. Kata bah kongsong doya, ni yang ngaya doya, ni yang turu jadi mah. Datang ni, jadi ni nampak datang. Biar ngaya ya doya ya, ni yang datang, datang ni doya. Elok dah macam jadi ane. Anda lagi nak duduk dia aku hobi dia kalau jaya. Eri jadi ni nong sih nampak sih macam apa yang kita jual. Cuma ada di dekat ini dua nong jual. Mana dia kan ni le? Tukur lagi le dia ni ngaruh lagi yang nama pihup sura bogo. Eri dia datang pada awi, no? Eri jadi datang cianyang biru. Huma panawa datang cima. Tolong lazim nonga. Pabeza tuda ni ba balido. Pabeza tu. Ada payah ma pun dewu. Payah bahama macam ni dewu. Kuna belu tolong laga zabe si diri. Adi pabeza tu sobiro. Tuda ni ba balido macam si. Adi tuda ngoji biro. Anak dah nari ya. Tuda ni ba balido dia. Sozo suzi de tenelu. Terus sura wa. Tazra. Piyama apa pun dia dalih, mana piyara macam tu. Tukar seria coba ramu macam ni, tukar seria ramu macam ni ada. Elok sahaja macam tu, tu dah ni apa lagi tu, the ancient collection of Buddha, Nyesua piyai, alam si cara nikaya suwepo, suzamu su terpada piannya. Elok yang jauh bi bayangan jua, yau lah biro. Ah, jadi ya, tiada jiara, jadi yang jiara. Uri le kau ni, musuh le kau ni. Yoga le cili na bayar le, amina mari me, tu time itu apa? Mau time yang alai siapa yang me? Tadi ada kata yang ah, hokok ada kata yang, kembali loga lara, palu pula, Buddha, tamatam Buddha, tapi ni dah ni ya bu, cendong jalo, tu jut, ah di bawah ni ni nasi kono si dia, leh ni ni ada, hansau ni mabih awu tua, yogi ni ubri ni cibi pelau de. Ara zaman siapa, siapa siapa, siapa siapa, siapa yang mesti ada benda ni yang tapi lo yang nengah, mama wizi dah, tapi lo nengah, siapa yang cua bilo, cua lawa piya, cua me piya krisi. Nah krisi dah begini ya, yang sebab piya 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 bi sura kerja lo, kubaga kami lo ini corona juga, macam cua bu, ada jadi juga cua ada. Tangan jadi siapa yang tangan datang, yang nak bantu datang, cianya kami lo jadi juga ya. Eh, yajiu mana lalau, dengan tuan itu mah. Eh, yajiu ni niaga engga dance sih. Yajiu apa makara dance. Eh, ini orang bagawa engga makara wadi nangkula bodan nanda dayu dadeil. Eh, engga dance makara itu tahun jauh yang apa ya, pidawi. Eh, ada solusinya wazu, wagon, todale, wazu, wani barang tu dia tukar aw. No, wazu, wagon, todale, dengan jauh disamun naro, piatu, tuure, tabang. Tawang lah biar doa bi, tawang lah biar doa bi. Eh, barulah nanti yang itu akan ada. Alam pun sila, tak kuat mak kebuah. Di kini soalnya tawang lah biar jodoh jadi apa. Tapi di India ni ngaji pelajaran soal tawang lah di ini di tak gula zaman tu jadi apa barulah. Labi ni masa ngaji komar, telak komar. Tiada labi jodoh sura masih buta. Adi perasa kalau tak. Tawang lah biar itu biar tawang lah komar bi, no? Kanak bakat, zona bakat itu tuar. Elok debang lagi jodih ni semua. Mesti udah debang lagi bihupa jalur sih. Debang tak gula zantian, dini tak gula zantian ni piade. Tak gula abis tu entah bih tuar. Terus tuar. Bukan biar keringnya debang lagi jodih ni semua sih. Ada soalnya debang lagi ni tu jalur soalnya. Doctor ni tu gula zantian ni tu rumah pa. Tama debang lagi ni tu ye, tak gula zantian, tak gula bi ni kesong lagi ni soalnya. Nala ye caw sama. Muirung awal kesong lagi mana muir eh. Adik kesong lagi ni guna biar. Kebelu ko yau men, nala. Jusan aja cawu saya, ye cawu saya, teye ne, teye te jusan aja tua mah pihcin yau. Tabang la bi ni, adi tabang la bi ni tu yau tua bi. Adi tabang la bi ni ya,
ตะบองลาพี่นี่มะตังเงินตรงก็ตะบองลาพี่นี่มะตังเงินตรงก็เมียสัวพะยาเยขมี้รอจีคุณะตรงก็ยาตะโจยောက်ไปตัวไปยาตะโจยောက်แต่คําว่ายาตะโจเปี้ยษิญบะยินบะยมตาระชอกแต่สกาลิงาโกฉิไล่ไปอะเสมยาตะบี้รองเงินเงินเยยเวเน่เปเมนผิดไปแล้วไผ่ตึกต้นน่ะโกตะบี้รอผิดขันลักขันจินเน่บะยินผิดจินเน่ ตะคู่อริสันนะดิกนี่ปี้เก่บาบีเด้ออริสันนะดิกนี่ปี้เก่บาบีเด้องาเมียต้ํามีอุชุเม้นลุ่ยหยังงาเมียต้ํามีอุชุเม้นลุ่ยหยังอริสาวอากาศาวโหกะโหกะไอ้งาเมียต้ํามีอุชุเม้นลุ่ยแค่พี่หยังงะไหนงานโกตัมมะตัมพุทธะตะสู่จั่วลายหยังก้าวเว้ลุ่ สันนัสရှိခဲ့ပါတယ်အဲ့ဒီဆန္ဒဒီနေ့ပြည့်ပါပြီနှစ်ခုရှိသွားပြီအဲ့ပြည့်တော့မပြည့်တော့မစောင်းပြည့်တော့မလို့ဟုတ်ပါတော့အဲ့တော့ငါများရှင်ဘုရင်ဖြစ်လာလို့ရှိရင်ငါနိုင်ငံကိုမြတ်စွာဘုရားကြွလာရင်ကောင်းပဲအဲ့ဒီဆန္ဒပြည့်ခဲ့ပါပြီ အဲ့ဒီကြွလာတဲ့မြတ်စွာဘုရားကိုစီးကပ်ကိုးကွယ်ခွင့်ရရင်ကောင်းမယ်တဲ့အဲ့ဒီဆန္ဒလည်းပြည့်ခဲ့ပါပြီကိုမြတ်စွာဘုရားကိုစီးကပ်ခွင့်ရတယ်အဲ့ဒီငါစီးကပ်လိုက်တဲ့မြတ်စွာဘုရားကတရားဓမ္မအမြန်ငါ့ကိုဟောရင်ကောင်းမယ်လို့အာယုံပြုပါတယ်ဆန္ဒပြုပါတယ်အဲ့ဒါလည်းပြည့်ခဲ့ပါပြီအဲ့ဒီဘုရားရှင်တရားဟောတဲ့တရားကိုဟောတဲ့နေရာမှာတည်းသိနိုင်ရတဲ့ကိုဖြစ်လိုပါ၏
so ngaku. Tupsi chene ngaku do sana ma. Legu di purashanam yapayane patane biro. Takuria veo raza pichena. Elo sana achira pichena. Piabuma tu ayun chilo. Taro zaradaga tiye na yu luyu biro. Chiwa dakwe sapete kama. Hobo do hotomo hotango so biro. Mini di balawa obana wurana. Ari wurana go boda dama tanga o pea o tea o tanga sore sakalone. Dongon pio biro. Tikane ne. Dali dali tong here. Tong o o tong biala. Don't know in a soli. Ochile polalo. Aguji boli. Bring up ya. Pola. Arava. Aramiazavia, Gunaro, Miazavia, Muida, ye, Brindy, Vansana, ye, and I never the bidot child. The controversy pieces with a Nyimboa webo. So one did the Buddha live the controversy on the datings of the historical Buddha. So, you know, that's why we are needing any but the Bido. That's why we are needing the Nedonga, Kuna the Green, but the Bido, and Yempoa, where it had you popia had it, Sauba, Kuma, and no pressure the pattern of Pidiba, Disao Yoshida. No, one did the Buddha live the controversy on the dating of the historical Buddha. So, you know, Kataro. เออไอ้ตะไมยองนี่กูจี้ลาไปแล้วบรรณละบรรณยะพี่ตัวกาลุดาอีตะบองลาไปนี่กาลุดาอีโหยောက်แต่เฉยยาตะจูมาเนี่ยบะยินนี้เนี่ย 3000 ဖုန်းကြီးဝင်ဝက်ပြီးတော့ယဟန္တာဖြစ်တယ်เนาะအဲ့တသိန်းတသောင်းနဲ့မှာတသောင်းကဖုန်းကြီးဝင်ဝက်ပြီးတော့ယဟန္တာဖြစ်တယ်เนาะအဲ့တော့ဗန်နေအကုန်လုံးယဟန္တာဖြစ်ကုန်တသောင်းကအဲ့ဒါနဲ့ငါသားတော်တွေကိုတွေ့ကျင်တယ်သွားပါဆိုတော့အမတ်တထောင်ခေါင်းဆောင်တယောက်နဲ့လွတ်လိုက်ညဇောဘုရားကြီးရောက်တရားတွေနာအဲ့ပုံရဟန္တာဖြစ်မေ့လောကိကိစ္စတွေမေ့သွားပြီဘယင်တာဝန်တရားတကူသူတို့ကိုသူတို့အမ
ာတရင်စကားလည်းမကြရ
lami malami le mati, tergantung apa kau ni, no, perlu le, lama lama lau la, ada le mati ya, tergantung ni ada tu, dah ada, perlu le apa le, ngada ngada mah miba malah, oh le, ada mah miba malah. Pavel Mesopia Muiro, the door, Chaucer Law, Romangiaro, allow Tenava, Daro. Chaucer Law, Lutenave. So Piagin, Piapia Daga, Dongazo, yea. Piagin, Comido, yea, the Gagoos and Ah, the Law Pilim. Romero, my Pavlos, or Mero Mayaga, Nazan Shima. Mero Mayaga, Nazan Shima. ตรีข้าระมาซะชิตรีข้าระสรุปบ่จี้ย่าระเมสวะพะยาเอคมิโรจียะงานเนี่ย6เนี่ยเราจี้บ่ย่าเลยสงานเนี่ยไปจี้เลยสรุปมา60ตัวอะลองน่ะว่า30งามาพะยาဖြစ်တယ်ဆိုရင်60เนี่ยရှစ်ဖြတ်သွားပြီနောက်နှစ်เนี่ยဆိုတရားပြီတော့มาဆိုသူတွေးတယ်တွေးစီရပဲတကကြီးလာပြီအဲ့တော့ 9ရှိသွားပြီ9ရောင်နဲ့9ရောင်ရှိသွားပြီတရားမှပြန်တရားစာမလားတရင်မကြအောင်အဲ့ဒါမှာဖွားဘက်တော်ကာလူတာယူခေါ်ရွှေမန်းတင်မောင်မောပြကာလူတာယူလုပ်တယ်လို့ကဲမောင်ကာလူမမေးပါဗျာအမတ်9ဂျင်း9កောက်9រောင်း9ရောင်နဲ့လွတ်လိုက်တော်လဲပဲတရင်စကားလဲမကြရတာတော့ပြန်လာတာတော့ကြွလာမီမကြွလာမီတရင်စကားလဲမကြရပြီးမင်းလှဲ့ပဲမင်းကတော့ ง่าตายเนี่ยตุลุกษาเด้พ่อเบ็ดตัวผิดชิ้นจ้องขมี้ตัวอัตจี้บาบีกว่าเตียนากัดนี่บาบีเอ้อล่ะส่วนตาเราพ่อญีวุขွင့်ปี้มาล่ะเด้ตูก็เดี๋ยวส่องเลยล่ะเลยพ่อเบ็ดตัวเลยพ่อเบ็ดตัวพยาธิพี่สรแล้วดาบิติบะญินนาขะซาเนี่ยล่ะตุ้ยล่ะจี้ซั้นบะญินนามาเมลูญินเนี่ยสู่ต้องกว่าลูกตอรอดายังไม่ไล่ล่ะเอ้อล่ะส่วนตาเรายะหันเวเนี่ยตั้วจินเด้ฮ่าก้องเลยดอกเว้ย ဒါရီယာရဟန်းငယ်ရှင်မျိုးတွေမဟုတ်သိကောင်းလားလူကြီးနဲ့စုတောင်းกว่าဆိုတော့ဝင်းကြီးရောက်ရတော့မတောင်းဘူးအမတ်ချုပ်ရတော့မတောင်းဘူးဖုန်ကြီးလေးဝတ်ပေးရစေတဲ့ဟိုမှာအနာရမင်းတထေးကြီးကပုံလာဆိုတဲ့ကျုံမာလေးမြတ်စွာဘုရားမြတ်မကြွရင်သမီးလိုအပ်စုတောင်းဆိုတော့သမီးဘိက္ခုနီမှာလှုပ်ချင်တယ်ဟောဗျာကြီးစမ်းတထေးရဲ့သမီးအနာရမင်းတထေးကြီးလိုနိုင်ငံကျော်ကဘာကျော်တာဝတိမှာလူတိုင်းရဲ့မ
ီးရစိတ်နှလုံးမသားမယားနဲ့ပြန်လာတယ်အဲ့ဒါကိုကျော်မလေးကကျွတ်ချင်တန်းတာပဲခမီးဟောဖခင်ကြီးတဲ့ကျော်မကျော်မအိမ်မှာဝေယဝဆလဲရတယ်ကျော်မအဝိရှောကျန်းတိုက်ဖခင်ကြီးမျက်နှာကြည့်ရတာမကောင်းလိုက်တာတဲ့အကျွေးတွေမရပတ်စံတွေဆုံးရှုံးတာတော့မှလုံးဝစိတ်နှလုံးမချမ်းမြေ့တဲ့မမြင်ရပဲနဲ့ဒီနေ့မြင်ရတဲ့ဥစ္စာတော်တော်စိတ်ဆင်းရပါဟဲ့ရွှေငွေဥစ္စာနဲ့ဘာဆိုင်လို့လဲတဲ့အဲ့ဒီပစ္စည်းတွေအနတ္တတွေတဲ့အနိစ္စတွေကိုမြတ်စွာဘုရားကအောင်မသင်္ကန်းယုံနေပြီတဲ့ဒေသစာကြီးကြွမလို့တဲ့ငါတားတာတားမရလို့အဲ့ဒါစိတ်ပြက်ပြီးပြန်လာတာငါမလှူရတော့ဒါနမပြုရတော့သီလမစောက်တရတော့ဒါပေါ့ဗျာတမိသွားတားကြည့်မယ်တော့နင်ကဘာမလို့လဲကောသလမင်းကြီးတွေငါတို့တွေဥဒ္ဒါခါတို့တားတော့မရပဲနဲ့တဲ့တမိတားကြည့်မယ်လေအေးတားစမ်းအဲ့ဒီလိုများတားနိုင်လို့ရတော့လေအဲ့ဒီလိုများတားနိုင်လို့ရတော့ဟေ့မင်းလိုချင်တဲ့စုပေးမယ်ကျွန်ဖြစ်ကနေလှုပ်ပြီးတော့ငါရဲ့သမီးအရာထားမယ်ဟာနေတဲ့ခွင့်ရမဟုတ်ဘူးနော်ကျွန်ကနေတထေသမီးဖြစ်မှာတန်းပြီးတော့ကျွန်ကနေတမန်အလုသမားအလုသမားကောင်းမှုသမီးနော်တထေသမီးရတော့ပေးမှာဖခင်ကစားကတီးပါစေတဲ့အေးပါအဲ့ဒါမြတ်စွာဘုရားရှင်မြတ်စွာသင်္ကမတ္တအနန္တနဲ့တန်ခါတော်ရှင်သမီးတန်းစီနေပြီးကြွားဖို့မဆောဗျာဘယ်ကြွမလို့လဲဖေရတဲ့ဒီလိုပဲဒီသက်ဆိုင်ကြွမလို့ပဲသမီးရဲ့ချက်သမီးရဲ့မကြွပါနဲ့လားဖေရတဲ့ဒီတော့လာတားတာပါတဲ့ဒီစမောငါမကြွလို့ရှင်မင်းကဘာဒီများလှူပြီးဟိုထူးထူးခြားခြားဘာဒီလှူမှာမလို့လဲတဲ့ဖေရရှင်ကဘာဒီကတ်မှာမလို့လဲတဲ့မြတ်စွာဘုရားတဲ့တပည့်တော်တော်မှာပရတတ်တူပါဇီဝိတတပည့်တော်တော်မှာသူများအိမ်မှာမှီပြီးနေရတဲ့ကြွမာလီမှန်မြတ်စွာဘုရားသိပြီးသားပါဖေရတဲ့တပည့်တော်မလှူနိုင်မတန်းနိုင်ဘူးဆိုတာမြတ်စွာဘုရားများမကြွဘူးဆိုရင်တပည့်တော်တရဏဂုံသီလယူပြီးတော့ဒီမှာ
ဘာဝနာလေးနဲ့နေမှာဆိုတော့အနန္နာတဲ့ဘုန်းကြီးတို့တန်ခါးတွေပြောလိုက်တော့မကြွတော့ဘူးဒီခေါမလေးတယောက်တွေ့နေတွေ့လားဒီသဆိုင်မကြွတော့ဘူးအိမ်ပြန်သွားတာဖခင်တထေကြီးတဲ့ဟေးတဲ့မြတ်စွာဘုရားမကြွတော့ဘူးပြောတယ်ဟေးချက်ချင်းကြောင်းလိုက်လာမြတ်စွာဘုရားခုနတပည့်တော်ကိုကောသလမင်းတို့တပည့်တော်မြတ်စွာဘုရားအရှင်မင်းမကြွဘူးဆိုရင်သင်္ကန်းနေလှူမှာဘုရားဆုံးနေကမှာဆိုတော့ဘုရားကဆုံးဖုံးပေးခြင်းလို့သင်္ကန်းအလှူခံခြင်းလို့ဒီလိုဒါနနဲ့လျှောက်တာရှောက်ပုံလွဲတယ်တဲ့ပฏิပတ်သီလဆိုတာပฏิပတ်တွေပါတယ်ကွာအာရမိသီလံတတ်တယ်မြေစီမက္ကံဝိပါဝေပရိယောသာရမိနေကမနိဗ္ဗာန်နဲ့ဧတာကတိတာတန်ထိတီလို့သူဆိုတယ်ကွာကျမ်းဂန်ကအဲ့တော့အာရင်ဒီသာသနာရဲ့အစကအာရမိသီလံတတ်တယ်သာသနာရဲ့အစသီလကွာအလဲကမက္ကံကွာအဲ့ခလေးမလေးမက္ကံပြီးနိဗ္ဗာန်ဝင်တော့မှာအဲ့ဒါရောမလို့မြတ်စွာဘုရားကပฏิပတ်တွေအစသီလနဲ့ရှောက်တာဖြစ်ခြင်းကြောင့်သာသနာနဲ့ဆက်တဲ့စကားရှောက်လို့နေလိုက်တာလျှောက်တတ်တော့တပည့်တော်ဂရိတိုင်းမဲ့ဖေဟာဒီကလေးမလေးကိုမြတ်စွာဘုရားရှေ့တယ်မဲ့တပည့်တော်တထေးရဲ့တပည့်တော်ရဲ့သမီးအရာထားပါတယ်ဖေဟာလူချင်းနဲ့စုတောင်းပါစီဖေဟာဖခင်အဖေတဲ့လူရဲ့လူနဲ့စုပေးမှလားတကယ်ပေးမယ်တဲ့ဒီကနေ့ပဲဘေးကွနီမှာလှုပ်ချင်တယ်ကျွန်ဆိုတော့ဘောစိတ်သားဆိုတာမရဘူးဘောစိတ်တော်သူ့ကျင်သူ့အကျွန်ဖြစ်မှတော်လံမျိုးစစ်ဘုဇ္ဇဘူးဇာဆိုတာလက်ကိုလေလေယုံပေါ့အဲ့ဒါကပိုင်တာကိုကိုကိုပိုင်တယ်ကိုမပိုင်ဘူးလေဟဲ့သွားစမ်းဟဲ့လာစမ်းဆိုသူများပိုင်နေတယ်အဲ့တော့ကိုလေကိုပိုင်ကိုသာနိုင်ပြီသူ့ကျုံဖြစ်မှထွက်နိုင်ရတူဖြစ်ပါသလားလို့ဘိုးစိတ်တော်သိလို့နာကပစင်းလောင်းတုံတင်ပစင်းလောင်းသိဘိုးစိတ်တော်ဒါမစိုးရင်တည်းကတိုက်တဲ့ဆရာတော်ဗဒ္ဒနာရာဇဓမ္မအဲ့လိုနဲ့ပေးတယ်ကိုလေကိုပိုင်ကိုသာဆန်၍တော်လာနိုင်တော်သူဖြစ်ပါသလားနာဇရောဥယဇဥယဇာဓမ္မပြုံးတာတို့ဆရာအဲ့လိုပေးပါတယ်အဲ့တော့ဆိုတော့အခွင့်ပြုတယ်လေဆိုတော့ကလေးမလေးကရဟန္တာထေရီမလေးဖြစ်သွားတယ်ဒါပြောတာနော်အခုလေကာလုဒာယီအမတ်ကြီးကသားတော်လူရင်နဲ့စုတောင်းစမ်းกว่าဆိုတော့သားတော်ယံဖြစ်နေသွားမင်းမယံဖြစ်သွားกว่าဆိုပြီးပြလိုက်တယ်အဲ့ဒါသွားပင့်သွားပင့်တော့တထောင်မှာပါလာမယ်ပေါ့အဲ့ဒီပင့်နဲ့တဲ့ကာရတဘုတ်ရွတ်ပြပါမယ်ကာရအကုန်လုံးတော့64ကာရလောက်ရှိတယ်ကာရ60ပြုတ်ဆိုရှင်ဦးညူပိလေးပင်ရှင်လေးပါတယ်ပါတယ်ရှင်ဦးညူရှင်ရုံးရှင်ဦးတို့မကြောရှင်မသင်လွန်သားလို့အဲ့လိုရှိတဲ့ထဲကရှင်ဦးညူဆိုတာကဆက်ထားပါတယ်သူရှင်ဦးညူဆိုဒီမှာရှင်ဖုန်းကြီးတော်မဟုတ်ပါဘူးသူကဟိုရှေ့ကအဲရှင်လို့ထည့်ခေါ်တာပေါ့သူကရှင်လေးပါဆိုလည်းဖုန်းကြီးမလူပါတောရောရဏမုဏိဝရံဘိဒသနာယအာမစ္ဆဗုဒ္ဓေဒသရအဘိသယိပလိနသတ္တိမာဒမုဏိန္ဒသမယောမာဝေရအင်္ဂိရတနံမုဏိနာမုဏိငါမျိုးခေါင်းအမိုး၍အစိုးရသခင်မြတ်ရှင်မင်းဖရာသုရောရဏမွေးဖနှကြောခမည်းတော်သုရောရဏမင်းကြီးသည်မုဏိဝရံမုဏိဥက္ကယံမြတ်ဖြစ်တော်မူသောရှင်မယားကိုအဘိဓသနာယာကွဲကွာသည်ကလည်းကြာမြင့်သနာစရာလေးပြောရှောင်းနေတာကာလုဒာယီမကြီးကဟိုရောက်တော့သူလည်းရဟန္တာဖြစ်ရန်နာပြေတပေါင်းလာပြည့်နေမှာရှောက်တဲ့စကားတောင်းတပေါင်းလာပြည့်နေမှာဖယားရှင်ကမွေးရထာနေပြေကက်ပြီးဖခင်ခမီးတော်ကြီးရှိကိုကြွမယ်လို့ခြေလန်းစတာဖြစ်ခြင်းကြောင့်ဖခင်ကိုကြည်သူဆက်တူအဖေနေလို့အဘိဓသနာယကွဲကွာသည်လဲကြားမြင့်အသက်ရွယ်ကလည်းကြီးရွေရှင်မင်းမျက်နာဆန်းတော်မှာကိုတတ္တကောရောဖူးမျောခြင်းကအမဇဗုဒ္ဓေအမတ်သားတို့ကိုဓာတ်တာဆယ်ရင်ဆဲစုဆယ်ဖို့ပြု၍မာတာတထောင်တထောင်မြန်းမြောင်းလာစွာသောပလိနာပူပါပေါင်းနဲ့တတ်ရင်တကားဆယ်ခုဖြစ်တထောင်တထောင်ရှိသွားပါပြီဖေဟာတထောင်နဲ့ဆယ်ရောက်အဘေတိရှင်တော်ထံမောင်ပင့်လျှောက်ဆေးလွတ်ခဲ့ပါပြီဖေဟာမာဝီရကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရတဏံကိုတော်မြတ်မှမပြည့်ပြိုးပြတ်တလက်လက်ဖြင့်ထွက်သောရောင်ရင်းရှိတော်မူသောမြတ်စွာဘုရားတို့၏သမယောဖွားယထဏီပြေကပ်ပြီသူနလီဆက်ပံကိုတော်လှမ်း၍ကျွမ်းမြန်းတော်မူရန်လျော်ကံလျော်ပါကောင်းမြတ်တော်ချိန်မှာဖရာဆရာတော်ကထုတ်မဲ့စာအုပ်ကိုဗုဒ္ဓသာသနာကဌာနဓမ္မသုတ္တဆိုတော်ဉာဏ်ဖြစ်ခြင်းအခေယာတွေစင်ပြီးရေးမှာပါအကစရေးရမှာပါနော်အနုပိယတို့အဲ့လိုကနေစပြီးတော့အပနာတို့အာနေစရေးနေပါတယ်သို့တော်ဖရာရှင်စတင်ပြီးတော့မွေးဖွားတဲ့နေရာ29နှစ်တိုင်တိုင်
သတင်းသုံးခဲ့တဲ့ကမ္ဘာစာပေတွေဖတ်ရတဲ့အခါမှာကပိလဝတ္ထုနဲ့ပတ်သက်တဲ့ရေးထားတဲ့စာအုပ်ပေါင်း30ကျော်နီးနီးလောက်ဒီတဲ့ရှိတော့ရှိပါသေးတယ်ရာချီထောင်ချီရှိတော့လေအဲ့ဒီကပိလဝတ္ထုနဲ့ပတ်သက်တဲ့ဥစ္စာစာအုပ်ကမ္ဘာစာအုပ်ကမ္ဘာစာပေမှတ်တမ်း30ကျော်ဘာလို့ရှိသုံးဆယ်ကျော်နည်းနည်းလောက်အဲ့ဒါရှားဖွေပြီးတော့အဲ့ဒီအောင်နာမည်လေးကိုမင်းကွန်တိပိကတာဓမ္မဗန္ဒာဂါရိကဆရောဘုရားကြီးရဲ့မဟာဗုဒ္ဓဝင်ကျမ်းမှာလာရှိသော43ကဗတ်စာပေစာအုပ်ထဲကနေပြီးတော့43လောက်ရှားဖွေပြီးတော့ကပိလုကိုညှိနှိုင်းပါတယ်အဲ့ဒီထဲကတမယောဖွာရတန်ဒီပြေကပ်ပြီးသောနလီစပန်းကိုရောလိုင်းဆက်ဆိုတာဘုရားရှင်ခြေတော်ကိုပြောတာပါအဲ့တော့မြတ်စွာဘုရားရှင်ကြွတော်မူတဲ့အခန်းလေးကိုမင်းကွန်တိပိကတရဓမ္မဗန္ဒာဂါရိကဆရာတော်ဘုရားကြီးဘာသာပြန်တော်မူတဲ့တမယောဖွားရထာနေပြေကပ်ပြီးသူဆိုတာအဲ့ဒါလေးကိုကြည့်ဖွားရထာနေပြေကပ်ပြီးလို့စာအုပ်နာမည်လေးကိုယူလိုက်ပါတယ်နော်ပြီးရင်ကာလမတုတ်တန်နဲ့ကပိလုကိုစထုတ်ပါတယ်နေဝကတံပတ္တိနေဝဝါစံနေဝကတံပတ္တိနေဝဝါစံသောကဘိဘူတံနရဝီရသထံသောတေတုမိစ္ဆတိသောတေတုမိစ္ဆာမိနရာရိပတံသမယောမာဝေရအင်ဂိရတနံနဂရဟုတ်တာနည်းနည်းလေးပြောလိုက်တာပါနေဝကတံပတ္တိနေဝဝါစံသောကဘိဘူတံနရဝေရသတံသောတေတုမိစ္ဆာမိနရတိနရာတိပတံသမယောမာဝေရအင်ဂိရတနံအရှင်မယားကြွမယ်ဆိုတဲ့ဇာကားအရှင်မယားကိုလည်းမဖူးတွေးရကြွမယ်ဆိုတဲ့ဇာကားကိုလည်းမကြားရဆိုတော့တနာပါတယ်နော်ခမီးတော်ကြီးလေးသက်ကြီးပါပြီဖရာသက်ကြီးပါပြီဖရာသက်တရားမုဏိနံမုဏိငါမျိုးခေါင်ငါမိုးရေအစိုးရသခင်မျက်ရှင်မင်းဖရာသောရဏောမွေဖန်ကြောခမီးတော်သောရဏမင်းကြီးသည်အာဂတံရှင်စောမြတ်စွာကြွလာတော်မူသည်ကိုနေဝပတ္တိမဖူးမြင်ရရှာပါမဖူးမြင်ရရှာပါဆိုရင်တိတ်လာနေဝပတ္တိမဖူးမြင်ရဘူးလို့မပြောနေဝပတ္တိမဖူးမြင်ရရှာပါမစားရရှာပါမကြားရရှာပါနေဝပတ္တိအာဂရံရှင်စောမြတ်စွာကြွလာတော်မူသည်ကိုနေဝပတ္တိမဖူးမြင်ရရှာပါဝါစံကြွလာလိမ့်မည်မလန်းမည်ဟုနှလီကွဲပြားသတင်းစကားကိုမျှလဲနေဝသူနာတီမကြားရရှာပါဖရာသောကဘိဗုဒ္ဓံသောကလုံးမိဖြီးစီနေဆက်သောနရဝီရသထံရယင်သသူထိုးထိုးလူရိုးတဲ့မြတ်သောနရာဓိပတံလူရိုးတနင်ခမီးတော်သောရဏမင်းကြီးကိုတောသေးတုံရှင်တော်မျက်နှာဖူးရပါ၍အာသာပြေဝအာရနှစ်သိစေခြင်းကအဟံဖွားဘက်တော်အရှင်ရဲ့ဖွားဘက်တော်အမိကျွန်ုပ်အာလုကာလုဒါယီသည်အိဆာမီတောင်းတာလင့်ဆိုအလိုရှိပါ၏မာဝိရကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရတနံကိုတော်မြတ်မှမပြတ်ပြုတ်ပြက်တလက်လက်ထွက်သောယောင်ကြီးရှိတော်မူသောတလက်လက်ထွက်သောယောင်ကြီးရှိတော်မူသောအရှင်ဘုရားတို့ဤမြတ်စွာဘုရားတို့ဤတမယောဖွားရထံဤပြေကပ်ပြီသူနှလီစပန်းကိုတော်လွန်၍ကြွမြတ်တော်မူရန်လျော်ကံလျော်ပါကောင်းမြတ်သောအချိန်မှာဖရာလို့အဲ့ဒါလေးပါပဲအဲ့ဒါဂါရာ64ဂါရာရှိပါတယ်ဒီနေရာဒီ64ဂါရာကိုတပေါင်းလာပြီကျော်တရနေ့ကနေစပြီးတော့အကုန်လုံးနဲ့မပြီးနောက်တရပေါ့ဒါတော့ဂါရာပေါင်း64ဂါရာရှိတနေ့ကိုဂါရာ20လောက်ရွတ်ပဲလို့ဒီလိုရည်ရွယ်ပါတယ်အဲ့ဒါလေးကိုပြောတာပါအဲ့တော့ဒီဂါရာလေးတွေရွတ်ပြီးတော့ဒီဂါရာတွေရောက်ရွတ်လိုက်တဲ့အချိန်ကမှပဲဖရာရှင်ကကဲကပ္ပကိုအနေကာရုဒရေကြွမယ်ဆိုပြီးသံဃာ2000ချံပြီးတော့ကြွခဲ့ပါတယ်နော်သံဃာ2000ချံပြီးကြွရောက်ခဲ့ပါတယ်အဲ့ကြွရောက်ခဲ့တဲ့အခါနာကြီးကိုမွေးရထံကြီးပြေကပ်ပြီးသို့ဆိုပြီးတော့သာသနာတော်နဲ့1565ခုနှစ်1383ခုနှစ်တပေါင်းလာပြည့်နေမှာဟောမလို့ပါတပေါင်းလာပြည့်နေမှာကိစ္စတစ်ခုနဲ့ကဘာရေးသွားရတာဖြစ်ခြင်းကြောင့်တောင်းလိုက်ပြီးတော့တရနေ့မှာစာဟောရပါတယ်ခမီးတော်သောရဏမင်းကြီးထံကိုကြွဖို့ရင်မြတ်စွာဘုရားကိုရှောက်တဲ့ဂါရာ
အဲ့ဒါကိုဂါရာ60ပြုတ်ဆိုပြီးတော့အင်ဝခင်မှာတော့ရှင်ဥဒမကျော်ရှင်အုံညွာရေးခဲ့ပါတယ်အဲ့ဒီဂါရာလေးတွေကိုဒီနေ့ရွတ်ဖို့ကြောဖို့ပူဇော်ဖို့ရှိပါတယ်ပထမဂါရာပါအင်္ဂါရိနောဒဏိတုမဗရန္တိဖလေသိနောစရဏံဝိဘာယတေအစီမန္တော်ဝါပပတယန္တိသမယောမာဝိရအင်္ဂိရတနံပရန္ဒီကျေးဇူးငါဘုံကောင်းခြင်းကုန်နဲ့ပြေဆုံးထင်ရှားရှင်မင်းမြတ်ဗျာဓာဏီဓာဏီဆောင်းကိုလွန်မြောက်ຫນွေဥပေါ့တို့ရောက်လက်တုံလာယကုခာ၌ဒုမတခေကူပြောင်းဝန်တပင်ပေါင်းတို့သည်ဆရဏံရှိကြမြင်ညောင်းအရွယ်ဟောင်းကိုဝိဘာယစွန့်ပယ်တော်ထွေကြွေကြကုန်၍ဖလေသိနောအသိဖြစ်သောအသီးကိုရှာမိကြကုန်တကဲ့သို့ဖြစ်၍အင်္ဂါရိနောမိကြီးအသွေးနီတွေးသောယွန်းတို့အပွင့်ဖူးတို့နှင့်ပြည့်စုံကြကုန်၏တေတုသစ်ပင်အပေါင်းတို့သည်အစ္စည်းမန်တော်ဝါဥရုလုံးဆောင်အယောင်ရှိကုန်သည်ဖြစ်၍သာလံပပတယံဒီပြောင်းတဝန်းဝင်ထွန်းလင်းတောက်ပကြကုန်၏မဟာဝိရာကြီးမြတ်သောလူဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရသမကိုရောအင်္ဂိရသနံကိုရောမျက်မှတ်မပြည့်ပြည့်ပြည့်တလက်လက်ဖြင့်ထွက်သောရောင်ကြီးရှိတော်မူသောမြတ်စွာဘုရားတို့၏သမယောဖွားရတန်ဤပြေကပ်ပြီသို့နှလီစပန်းကိုရောလွန်၍ကြွာမြန်းတော်မူရန်လျော်ကံလျော်ပါကောင်းမြတ်သောချိန်ပါဖရာဒုမဝိစိတ်တာသူဝိရာဇမာနာရတ္တင်ကိုရိဟိဝါစပန်လဝေဟိယတနုဇလမန္တပသန္နိပါဒာသမယောမာဝိရအင်္ဂိရတနံပရဏေကျေးဇူးငါဘုံကောင်းခြင်းကုန်နှင့်ပြေဆုံးထင်ရှားရှင်မင်းမြတ်ဗျာဒုမသစ်ပင်အပေါင်းတို့သည်ရတင်ကိုရေဝါစတန္တာအသွေးနီတွေးသောအညွန်တို့ဖြင့်၎င်းပန္လဝိစမြာစိန်ရောင်ဦးအရွက်နုတို့ဖြင့်၎င်းဝိစိတ်တံအံဟောစပွဲဆန်းကျလပါပေကုန်၏သူ၏ရာဇာမနာနှလုံးမွေးလျောပွဲလွန်စွာတင့်နေပါပေကုန်၏ရတနုဇလမန္တပသန္နိပါဒာယရဏယံပြောင်းပြောင်းထိန်လျင်မန္တနှင့်လက်တူကြပါပေကုန်၏မဟာဝိရာကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရသနံကိုရောမျက်မှောက်မပြတ်ပြိုးပြတ်တလက်လက်ထွက်သောယောင်ရှိတော်မူသောရှင်ဘုရားတို့၏သမယောဖွားရတန်ဤပြေကပ်ပြီသူနှလီစပန်းကိုရောလန်းယံကြွာမြန်းတော်မူရန်လျောက်ကောင်းလျောက်ပတ်ကောင်းမြတ်သောအချိန်ပါဖရာသူပုပ္ပိတက္ကကုသူမိဘူတိတာမနုညဘုဒ္ဓသူစီသာတုကန္တာရုခဝီရောစန္တိဥဘောတုပတ္တိတုသမယောမာဝိရအင်္ဂိရတနံပရဏေကျေးဇူးငါဘုံကောင်းခြင်းကုန်နှင့်ပြေဆုံးထင်ရှားရှင်မင်းမြတ်ဘုရားဥဘောသူပတ္တိသူဝိညာဆုံးရှယ်လန်ခီနှစ်ဖက်တို့၌ရုခာဥရုအလျောက်ဖြစ်ပေါ်ကုန်သောသစ်ပင်တို့သည်သူဘဝိတက်ကကောင်းစွာပွင့်သောအဖျားရှိကုန်သည်ဖြစ်၍ကုသမေယီကာကဆွင်ဆွင်ပွင့်သောပံမျိုးတို့ဖြင့်ဘူတိတတန်းဆန်းစင်အပ်သည်ဖြစ်၍ဘူတိတတန်းဆန်းစင်ကုန်သည်ဖြစ်၍မနုညဘုရားပင်နိုင်တင့်တဲ့နှစ်သက်ပွဲရှိရကုန်သည်ဖြစ်၍၎င်းသူစီသာရုကဏစင်ကြဲတန်ရှင်သင်တကြိုင်ကြိုင်ယနံကောင်းလှိုင်းရကုန်သည်ဖြစ်၍၎င်းဝီရောစန္ဒီရှူတိုင်းအံပွဲတင့်တဲ့ကြကုန်၏မဟာဝီရာကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရသနံကိုရောမျက်မှတ်မပြတ်ပြူပြည့်တလက်လက်ဖြင့်ထွက်သောရောင်ရင်ရှိတော်မူသောမြတ်စွာဘုရားတို့၏သမယောဖွားရတန်ဤပြေကပ်ပြီသူနှလီစပန်းကိုရောလန်း၍ကြွာမြန်းတော်မူရန်လျော်ကံလျောက်ပါကောင်းမြတ်သောချိန်ပါဗျာအရှင်မြတ်ရဲ့လက်ဝဲလက်ရပတ်ဝန်းကျင်တွေကိုကြည့်လိုက်ပါဗျာလန်ခီအရှင်မြတ်တွားတော်မစွန်ခမီးတော်ရှိကိုတွားခြင်းစိတ်ပေါ့လက်ဝဲလက်ရတွေကြည့်လိုက်လို့ရှိရင်ဗျာသူ့ရဲ့ယာတိဥရုအလျောက်ပေါက်နေတဲ့တစ်ပင်တွေကြည့်လိုက်တဲ့အခါမှာတပေါင်းလိုက်ပြီကျတော့တကူးလေးလာဆန်းတော့ပွင့်နေအဖျားလေးတွေရှိလာပါတယ်နော်ယရနာတုံမှာလာတဲ့ယထာဖုသိတက်ကိဒါပြောတာပါဝနဘဂဝင်ယထာဖုသိတက်ကိဂိမနာမသိပရမသမိန်ဂိမေတထုပမန်ဓမ္မဝရံအာရသိနိဗ္ဗာန်ကံမြင်ပရမန်ဟိတာယလို့အဲ့ဒါတွန်တေးဆရာတော်ကြီးကဂိမနံ
Tong with such a three yay, Yawa Pimbi and Nuli Ladu dream. But mother main game is she who's a Nuigala Pieto, Mathe, and since so young thing Tony, Pungung, you a chap, Banyan Cato, Majinama, she cabalid to Gula Puni, Muya Muni. Mathe, and then don't young since only Pungung, you a chap, Banyan Cato, Punna Cato, Largo night. Put the degay, Swissman gang up in Lunio Puno Piale, she tattoo. Pretty sappy you, one up a gombe, Gija canna pins on Puy, Mamma Momo, Livy told him. You, you, Luyen, you go mean di to, you did that, they go yet a strange one eat dinner labato, that is she the ghetto. The two women told to, Jinny Uma, she do, Tawabe. Arabe. A little Jinny Uma, she did pretty, pretty body, cone in a beer, do not do the bound of your name, my boy, Kajara, Tawabe. The gulas, I made it, never got. Dinners of the gulas and table, I told them so, you know. Nyama biar tak bawa lagi jadi ni po. Hello, gula zaman tu ni lili. Kau tu apa ni? Apa ni ni apa ni? Pudih dia ke susun kanga pinung jauh pun apa ni? Si dia tu. Madai yang nanti tu yang senyum ni punggung juga cepat yang kado. Pulang kartu lagu naik. Kau ni ni lili. Wanah bagong bi, jijak kanga pinung buaya, mama mumu lebi tulen. Yo yo lo yang jago main di tau jadi tadi dia jadi suan suan ini ni lah bawa dari si dia tu. The two women told to Jinny Pamashido, Pamana Umashido. Jinny, yes, you are pay a horade. When I bogum yet apo the dugget at this abuda, when I bogum yet apo the dugget game, mana madin parmata mean game me. The two women dama, what I added the ye. Pagawato, loga to them, yes, already do. The two women every day met a mawa and Tomon Biga and Naya Nigga, go to ing a piece on it. Biga Tomon appears pretty dear, hobart it. But I'm a hit a miado logura siwa lunga, neighbor nagami, cana go piersi, kidda me, long meeting ye, a man to egan sasa yosi da do. Tibriadi di bar, neighbor nagami, but I'm a hitaya, those lavare. And at any periodic of this up, you yarebia. Tine, Sulagana, Magana, Ega Magana was up on a Saturday, my boy, did he sagalate? No? Ere sagalate, era leumiale. Tilo boy boy pere kanari bari ma guna bolu shoutare ubatagari. Ela di shoutare tay koma ba. To kama majao. No shoutalo ye pere poguri. Ela di ayon piu koma. To kala len maniya len manika la di bongza me. Nautane la di bongza me. Ela di wana bagumi ya tapi dorodi yerna do bali doi de ma. Hari peria neiban yau yau jauh asam pih to peria di kongi go tesa sugera siwa de paya. Pria dia terasa suruh yari, apa? Oh, ni peramal itu terasa suruh yang kerja orang ini awak hurang apa yang ajaran? Turu ya, terjemah muna biola, kaya orang ini apa dia beri dia ni turu ya terma, siapa gula terasa terma terasa tangga, kalau ni peria dia tangga ajaran tau mahu terasa suruh, pria dia ni ajaran ada barai biar, tali ni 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 ayam piu luar apa, kalau sahaja pira serop yari lepas mami ada bumi apa, miaji apa? Ini syarofia ini dia, tersenyap luji meniu, time ini pada dia pukul dia, ubah tak ajar dia, orang ada pibu lo, lura boh kue, dar lura boh daro, no, ada no, lura boh. Saya agak biasa yang dekat ini nale ma boh, saya mau biasa yang dekat nama le ubah daro. Eh lo, sasha boi di, sasha puzo boi di, dulu kami ni ma. Wanah bagaimana tak boleh jalan atau ma beriya di go tetap pilu yar eh tawa dah sana zaman raya dia tu dah masih dah bunyi tak gaya dari uzi kesi tinat tidak berang wabi to dah sana zaman raya mana biasa umi tetap lepa go mianai dan eh ngasuai ya tanda ya jatuh gaya dari uzi kesi tidak berang ngasuai tanda ya jatuh dari suai di kompio pio yang seduh apa itu wibah mudo adi dari suai di pio to dari ni pada rekan yang mulu apa lewat do. Daya maka benda sisa bi sasa bi tanah ni, bi tanah lo korre. Biasan ni ya kan ngapa ye? Inya tataru diza lo korre. Payah si mana baca aku sejat hara, adi cakup le piu. Iman tu sesa kajau doa ban, ada. Kimana mati bermati mengimi? Jadi apa di dekii? Tadu bermain sama orang ada di ni mana kami bermahi daya. Ia mesti itu sah solu jari ni. Ini perihal itu yang wajar mudah mesra bayar perihal itu. Jisah, yang nara barai ya. Ini perihal itu yang wajar mudah mesra bayar lo. Bayar kamu tersa piu lah. Tuh tu bayar ni piu le. Perihal ini piu le. Dah jauh malu.
都宝贝的个刚说不能到别人心口里皮皮的不能的偏离的不能不能看嘛那我没不能那么不能表示菩提的给孙孙刚刚本龙就不能到别人心中的小孩别先拿个眼泪中的病例的呀提嘛来没公司的也孤独没刚刚孙孙不能到本没有病啊有我没有我们那么不能那么本来的高菩提的真是生他的别呀我们要不然အပင်နိုင်ကိုကြည့်လိုက်ရင်လည်းတင့်တယ်ပါတယ်နဲ့တယ်ပါတယ်အဲ့ဒီအပင်အောင်မမွေးတဲ့ပန်းနေလားပန်းနိုင်ပွင့်ပါစေပွင့်တော့ပန်းနိုင်မွေးပါစေသူစီသာဓုခန္ဓာကောင်းလိုက်ပန်းနိုင်ပွင့်ပါစေတော့ပွင့်တော့ပန်းနိုင်လည်းလမ်းပါစေတော့လမ်းတော့ပန်းနိုင်လည်းမွေးပါစေတော့ပြီးသွားပြီပန်းနိုင်ပွင့်ပါစေပွင့်တော့ပန်းနိုင်လမ်းပါစေလမ်းလမ်းဆန်းဆန်းဆွန့်ဆွန့်ကားကားတွေဖြစ်ပါစေဒါမြတ်တာပို့တာပန်းနိုင်ပွင့်ပါစေပွင့်တော့ပန်းနိုင်လမ်းပါစေလမ်းတော့ပန်းနိုင်လေမွေးပါစေတော့ပြီးသွားပြီဒါဆိုလူတွေအကုန်လုံးပေါ့လူတိုင်းချမ်းသာကြပါစေစိတ်ချမ်းသာကြပါစေလူတိုင်းအသက်ရှိကြပါစေအသက်ရှိရင်ကင်းကြပါစေအသက်ရှိရင်ကင်းတဲ့ပုဂ္ဂိုလ်တိုင်းချမ်းသာကြပါစေချမ်းသာတဲ့တိုင်းလည်းစိတ်နှလုံးကိုချမ်းသာကိုချမ်းပါပြီးတော့စိတ်လည်းချမ်းသာကြပါစေပွင့်ပန်းနိုင်ပွင့်ကြပါစေပွင့်တော့ပန်းနိုင်လမ်းကြပါစေလမ်းတော့ပန်းနိုင်မွေးကြပါစေတူတူလျှောက်တာတူပါဟောသူသာသူသာရုခန္ဓာသူစီသာရုခန္ဓာစင်ကြယ်တန်ရှင်သင်းတကြင်ကြင်ရဲ့နဲ့ကောင်းပါလေမြတ်စွာဘုရားကိုကြွားခြင်းအောင်လေဝိရောဇန်ဒီကြည့်ဆန်းရှင်ဗျာပန်းနိုင်ကလည်းပွင့်ပါတယ်ပွင့်နေပန်းနိုင်ကလည်းကားကားဆွန့်ဆွန့်ရှိပါတယ်ဆွန့်နေကားတဲ့ပွင့်နေပင်နိုင်ကလည်းမွေရောမူရမွေရပါတယ်ရှင်ဗျာအာကောင်းလိုက်တယ်ကျေနော်အဲ့ကြွားကြွားဖို့ဖလေဟိနေကိသမိတ်တိဘုရားဝိစိတ်တရုကဥပဒောဝကတိခௌတံပိပသံဘိဝိနောတယံတိသမယောမာဝိရအင်္ဂိရတနံပရံဒီကျေးဇူးငါဘုံကောင်းခြင်းကုန်နဲ့ပြည့်စုံထင်ရှားအရှင်မြတ်ဘုရားဥပရောဝကတိအကတောက်ပြပါယဥပရောဝကတိဝေယံနှဖြဝေယံနှဖြသောယ၌ဝိစိတ်တရုကစံကြေပိတောင်းသစ်ပင်ပေါင်းတို့သည်အနေကြီးအမျိုးအစံများလာများစွာကုန်သောဖလေအသီးတို့နှင့်သမိတ်တိဗုဒ္ဓပြည့်စုံရကုန်သည်ဖြစ်၍ခௌတံခရီးသွားလူရှင်လူကပင်စာလောင်ခြင်းကို၎င်းပိပသံမိခရီးသွားသူရှင်လူကပင်ရေးသိမ့်ခြင်းကို၎င်းဝိနောရယန္တိပယ်ပြောက်နိုင်ရကုန်၏မာဝီရာကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရတနံကိုတော်မြတ်မှမပြဲပြူပြဲတလက်လက်ဖြင့်ထွက်သောယောင်ရင်ရှိတော်မူသောမြတ်စွာဘုရားတို့၏သမယောဘဝရထဏီပြေကပိသူနလီစပံကိုရောလံ၍ကြွာမြဲတော်မူရန်လျော်ကံလျော်ပတ်ကောင်းမြတ်သောချိန်မှာဖရာခုနပန်းအသီးနှံနေသီးကြပါစေသောဓမ္မစီတိမြတ်တာပေါ်တာအသီးနှံနေသီးကြပါစေသောသီးတဲ့အသီးတိုင်းလည်းအောင်မြင်ကြပါစေသောအောင်မြင်တဲ့အသီးတိုင်းလည်းစားနိုင်တောက်နိုင်မှုနိုင်ပါစေသောအရှင်မြတ်သစ်ပင်နေရာလေးအပွင့်နေမကပဲနဲ့အရှင်မြတ်ရဲ့လက်ဝဲလက်ရမ်းမှာရှိလိုက်တဲ့အသီးတွေသီးကြပါတယ်ဖေဟာသီးတဲ့အသီးတွေလည်းပြည့်စုံကြပါတယ်ခရီးသွားတဲ့ပုဂ္ဂိုလ်တွေဆာလောင်လို့အသီးစားလိုက်ရင်လေဆာလောင်ချင်းပြည့်တယ်ဟောဒီချင်းတို့ကျွန်မတိမ်တော့မှလေဟိုနင်းနေမနှင်းသီးတွေနှင်းသီးရတကူးလာသီးတာဗောတကူးလာကပူတယ်ပူတော့နှင်းသီးရရေငတ်ပြည့်တယ်ဟောဗျာနှင်းသီးရရေငတ်ပြည့်တယ်နှင်းသီးပင်လေအဲ့တော့တက်ကြီးနားမှာရှိတဲ့ဝင်းဆိုင်ပွေးရသွား तू က तू ပြောတာရှင်မရတာရင်ငက်ပြေဆို तू တူလိုက်တဲ့အပင်လေးတွေအရင်ကဒီနားမှာလဲဆွဲတော့ကြောင်းနားမှာအခုတော့တိမ်နောက်နားမှာနှင်းသီးပင်တိလိုက်တာတိရတယ်မှာကြောင်းနားမှာရှိတဲ့ပရမကိုရင်လေးတွေတော်တော်မင်းတို့မတော်မင်းတို့မစားနိုင်ဖြစ်သွားလိမ့်မယ်အခုမစားနိုင်တော့ငှက်တွေပဲထောင်တောင်းမဲ့အသီးတွေထောင်တောင်းထောင်တောင်းမစားနိုင်တော့လေးပင်လောက်တိလိုက်တာတောင်းတဲ့ချိန်အသီးတွေအဲ့ဒါဒီအသီးတိုင်းတိပါစေပန်းနိုင်ပွင့်ပါစေပွင့်တော့ပန်းနိုင်လမ်းပါစေလမ်းတော့ပန်းနိုင်မွေးပါစေဟာမွေးတကြူဖြစ်ပါတယ်ဒါမြတ်တပ်ပို့တယ်အသီးတိုင်းအသီးနဲ့အသီးပင်တွေသီးပါစေသီးတဲ့ပွင့်နဲ့ဖွင့်ဖြိုးအောင်မြင်ပါစေအောင်မြင်တဲ့အရသာရှိပါစေပြီးသွားပြီလေပြီးပြီလေဒါပဲစဘာအသီးနံတွေအသီးကြပါစေအဲ့အသီးနံတွေအောင်မြင်ပါစေအောင်မြင်တဲ့အရသာသီးတော့သီးတယ်ဒါအော်နေမှာစဘာရောက်ဆန်းစဘာတော့တော့တေကောက်တင်းတရအတွက်တန်းဆန်းနေမကောင်းအဲ့လိုမဖြစ်အောင်ညစွာဘုရားကိုရှောက်ပုံနေဘလောက်ကောင်းချင်းနော်ဝိစိတ်တမလာသူစီပန်လဝေဟိဝိစိတ်တမလာသူစီပန်လဝေဟိသူတ္တစိတ္တမောရကလပသန္တိပါ
Roga virosani ubiyo du padidu. Roga virosani ubo du padidu. Tamiyo mawira ingira danam. Parandi. Jesu nga bong gong yin gong ne bizong tin shia shime mia paya. Ubo du padidu waya song shia lanki na padu nai. Roga uru leo pi bogong not the bendo di. Wise damala. A Sunday jay shujin buedo. Panwe panyon shija gong di pi yu lagao. Tusi panawe yi ji madwe sinjedo yun yun dope. Tusi da gonga sin tansa sin a gong di pi. Mora galaba daniba urong mizi. Pong mi san yu tu gong di pi lagao. Wido sandi shulain ambwe tine jago yi. Mawira jimia dawuri ashira mudomia zwabaya. Ingira dan and guromia mamma bia, bubia telelepian, twato yongi shira mudomia zwabaya rui. Tameo, poya dani, piga bidu, nali sepan, kurolan yui. Chuamia no muyan leo gan leo ba gaumia do chimba paya. Aramia zwabaya shi, chuama keen and abama, puenide, ururia puena dubini are. Somebody, Pandit, and we, Pama, a piapo and a bango pan, and we have a man, malad, Paman, the tomari. Pulubu and so mora calabat than Ibar, Uron, Tony, a mirror, Cedar and Chile, Tommy, a tailara. A donity, a mirror, Cedar, she am. She only pepper and a penny little, Tommy, mora calabat than Ibar, ye pure little, no, mora soda. Tom, Calabat, the neighbor, Tom, me need you, see that I did come up. Proper, the minute, do you want to do ten day? No, ten day, do you want it? We was a man, Pala, Panle, we do this, Ida, Wada, Niwada, Buddha. Dodden, the Adana, Gilanda, that day. The Mayoma, we da, Ingira, Danam. But I need Jesu, Nabung, Gong, Yingon, a Bizon, Tinsha, Shame, me, Baya. Roga uru leo pibo yago no de bendo di. We was a mana, shooting and wear dinner yago ni pi vilaga. Pala banlawe, digging you and do a suzu rupee. Do this it down gonga see and tanga see a goni pi vilaga. Adana gilana that day keep and do shinjan luru. Wada ni wada buddha, jong in a la nanik de kuya pijago ilaga. ตอนนี้เนี่ยแต่ชวนวันยาวสิ่งกูเลยตอนนี้เนี่ยแต่ชวนวันยาวสิ่งจะว่าไปกูอีมาวีระจิมยาตัววุ้ยยาสีรมุดวันยาสวาเบียเองอีระตันกูรอมยามาไม่เปียกเปียกเดลเล่ทว่าตัวยาวนี้สีรมุดวันเชียงพยาดูอีทำไมยอมพ่อยาตันนี่เปียกเปียกดูนั่นนี่เสพงกูรอแล้วอยู่จวามยานอมุยังเลยอยากกันเลยอยากไปกาวมยาตัวเชียงมาพยาถ้าก็รอ คุณอาตมาอภิเษกอดีตเนี่ยเด่นเด่นนี่ตัวเองนี่ยาตัวเลยขี้ยาอยู่ด้านหน้าเช้าเสวยวีระพิชญ์ยมไม่ตัวยาคิโลเมตรเลี้ยเชื่อใจคนเราสุดเป็นแม่เอ๋อะไรจะมุ่งเลยอะไรเป็นเนี่ยชินีรักว่ากูอดีตนี่อักงี้นี่เด่นเด่นรักอ่ะอดานะกิลันดาตัดดีขี้ยาเนี่ยตัวเองเชื่อใจลูกเด็กกูจ้องนี่ดีเอ็งนี่ดีอะไรไม่สบายด้วยเอ็งจ้องดูดีด้วยเอ็ง เจ้าหนี้เองนี่แหละว่าจะหนี้ว่าจะบูดันเจ้าเองอะไรนั่นนี่เด็กกูอยากพิจารณาเรื่องพยาธิเอเชียเมียโอ้แล้วคือมาตัวเรามาพิจารณาเลยยาตัวนี้ก็ไปดูตัวเองกูรู้เข้มมันมีดีอะไรพิจารณาเนาะไอ้ตัวเรื่องคือมาเอเชียเมียตัวลูกศิษย์ลีน่าจะอยากคุยอะไรด้วยไอ้นี่อะไรอยากพิจารณาเลยไหมพยาธิเจ้าเองอะไรเด็กคุยอะไรนี่อยากเองพิจารณาเลยไหมชอบบ่ตัวพงศ์นี่เด็กก็วันนั้นกงบ้านนี่ดีด้า ละดาอเนกตุยราชมานาตอนนี้ตัดเดมันนี่มันดับบ่าวตุบุนิเดกาวันนักกงบ้านนี่ดีดาละดาอเนกตุยราชมานาตอนนี้ตัดเดมันนี่มันดับบ่าวทำไมยอมมาวีระอิงีระดานังเพราะนี้เจสุงาบุงกงยิงกงเนี่ยเป็นทุนเชียเสมียเพีย Aniga amyosa miyala zwa gondo, lada nwe wendo di.
Wana goma nedida to chong ruwe, midwe yon we jagong la ye. Tuponi daga, kaga swin swin, puendo a nyon a piashi yagong ni piwi. Tuwi raza mana, jishu chimbwe, lunzo a tene jagong la ye. Tati kayidwa du shin shin lurugo. Mani mandaba wa, yon zong che da jow mian yarana. Manda gedo, ตอดินดีเนตันชวนลวนเหมี่ยวซีกงอีมาวีระจีเมตองวริยาชีรอมูดอเมสวาพะยาอิงีระตันนังโกรอเมมะมะเปียปิ่เปียตะละเล่เพียงถั่วดอยองยีชีรอมูดอเมสวาพะยารุอีตะเมยอพวายะทานนี้ปีกะปีดุนะลีสะปังโกรอลันอยู่จัวเมนนอมูยันละยอกันละยอกบะกองเมตอฉิงมาพะยา เออจ้วยไล่แต่ขี้มาพญาရှင်แม้จ้วยๆขี้ทั่วได้ตัวนี้อ่ะไอ้อบัวตึกเป็นเนี่ยมณีมันตปาวะยองซงเฉ็ดแต่จ้องเมียนเยรณะมันตัดจีโหลเนี่ยนี่ลุ่ยให้ลุ่ยซินไปบาเลยถ้าပြောတာบ่เนาะมันตัดจีโหลอบัวโมดาอำเภอเสร็จกาดาซอรี่ ละตานิกะดุมาเนติตาวะปิยิอิตะเถ็งตะหิตาวะโรวะปะโลปะยันติอิตุกันฑะกันฑะตะมะโยมาวีระอิงกีระตะนังปะรันติเจซุงาบงกองยิงกงเนปิสงทินชาอะศีเมเมยะพะยาปิยิเมตตะตะวันฉิลินโตเนตัตเถ็งดูตะกวะตะหิตาโกยิงวะฉิละเย တွဲပဲနေကုံသောဝရဝမြို့ကုံသမီးချွေမာတို့ကဲ့သို့အနေကအမျိုးအစားများလာစကုံသောလက်တန်းနွယ်ဝင်းတို့သည်ဒုမနေတိတာဝချစ်လင်သပွဲသစ်ပင်နိုင်မီတွဲကြကုန်လျက်သားလင်သုခန္ဓအခန္ဓာကောင်းသောယနန်တို့ဖြင့်သင်ပြန်ကြိုင်းလိုင်းကုန်သည်ဖြစ်၍တတ္တိခရီးသွားသူရှင်ရင်လူတို့ကိုဘလောဝယန္တိမွေလျောပျော်ပိုက်အောင်သွေးဆောင်ဖျားရကုန်သည့်နှင့်တင့်တဲကြပါပေကုန်၏ มาวีระจีเมตตวริยาชีรอมูโดเมสวาพะยาอิงีระตานังโกรอเมมะมะเปียปิโอเปียตะละละถั่วตอยองยีชีรอมูโดเมสวาพะยาโรอิตะเมยอพวายะตานิปีกะปิโตนะลีสะปังโกรอลันอยู่จวาเมนโนมูยังละยอกันละยอกบะกองเมตตอฉิงมาพะยาเออดีนวยเวนนวยเวนนี้ดิเสร็จนี่ดาลิ အချင်းချင်းကိုရင်းဆက်လို့ဟောချွေးမနဲ့ဟိုယောက်ကမဆိုတော့တဲ့ခဲတယ်ယောက်မနဲ့ယောက်တဲ့ခဲတယ်ဟောတမက်နဲ့ယောက်ကမတဲ့ခဲတယ်အဲ့ဒါကြောင့်မလို့ချွေးမနဲ့အမျိုးကောင်းသမီးယောက်မတွေချွေးမချစ်လင်နေသူတို့တွေနှစ်ယောက်ကလေတယောက်နဲ့တယောက်တစ်ပင်ကိုမှီတွယ်နေပုံလေးကအဲ့ချွေးမနဲ့ယောက်ကမနဲ့တားချစ်တယ်လို့တမက်နဲ့ယောက်ကမနဲ့တားချစ်တယ်လို့ယောက်သမီးယောက်မချင်းသမီးယောက်ပိုင်းချစ်တယ်လ
င်ချွေးမာရီနဲ့ယောက်ကမတဲ့ခဲတယ်။ဒါအောင်သူတို့နှစ်ယောက်တည်းလေတယောက်တော့လဲဖက်ပြီးတော့ချစ်ခင်နေတယ်လို့ပဲလို့အမှကိုကရာတင်စားပုံလေးတွေဝိစိတ်တနီလာတိမနုံညဝန္နာဒီဇာတမန္နာအဘိကူဇမန္နာတောသင်တိမင်းစုတရဒါရတိသမယောမာဝိရအင်္ဂိရသနံဝိစိတ်တနီလာတိမနုံညဝန္နာဒီဇာတမန္နာအဘိကူဇမန္နာတောသင်တိမင်းစုတရဒါရတိသမယောမဝိရအင်္ဂိရတနံပရံဒီကျေးဇူးငါဘုံကောင်းခြင်းကုန်းနဲ့ပြေဆုံးထင်ရှားအရှင်မမြတ်ဗျာတမန္တာဝင်းကျင်ပတ်ချံရှစ်မျက်နှာမှဒီဇာနှစ်ကြိမ်ပေါက်ဖွားငဲ့များတို့သည်ဝိစိတ်တနီလာရိမနုံညဝန္နာစံကျေရွှင်စုအညူစသောနှစ်သက်ဘွယ်အစဉ်ရှိရကုန်သည်ဖြစ်၍အဘိကူဇမာနာနှစ်သက်ရွှင်မြူယင်ကျူတူမြူကြကုန်လျက်မင်းစုတရတာရတိမြူကွန်ကျူသံတာယာသောသံတို့နှင့်မောင်နှံရှင်တွဲပျော်ဝဲဆင်ကြခြင်းတို့ဖြင့်ပဋိကေက
可以多都新鲜路路过多等的那的宣传我们要加这个工艺。马尾的几面到屋里也是一条摩托你说吧呀。因为他咱能够着面嘛没别别别这里来找到要你是一条摩托你说吧呀注意。怎么样破夜站里比个比都那里十分够着难遇全面的母亲里有跟里有把高面的起码不呀。哎呦那这个地杂的口味地这个杂的味道。乌人马的劲乌人马的劲啊别人的味道的劲那劲味的不拿的的都是地杂的都懂的那劲味的我都别骂哦看别骂明年的劲味都没有的劲味都说的地杂。大家那这个地杂的口味不拿的都是地杂的口味都是那劲味的。哎，这个我突如其来，表达的不够的要，干嘛谈学习？我把它那学习掉，学完的。哎呀 ，Mr. Goenka 吧 ，Goenka， 古鲁吉 Goenka。哎 ，Mr. Goenka 个蛮厉害嘛，他给我搞的了嘛，写了路，啥子那不话不，啥子那不话嘛，写了路，拉比克罗伊那多提亚里拉好吧的 ，Mr. Goenka。哎，都八个了，都啊 ，Trucks Bond Bond， 那真没话的，都这是个表达的，喏，那学习有没学呀？把它英语念嘛变变吧嘞，哎，都表达的英语是干嘛？都话嘞，曼德里嘛，都进步吧嘞。哎，都变么那，马拉瓦里波那变么那波那，我话嘞，搞印尼第二年的步吧嘞，都进步嘞。独立亚的现在英国嘛，下一五百平台嘛，五百在那第二路的平台，都话印尼嘞没多，变么那嘞没多，马拉瓦里嘞没多呗嘞，葡萄牙大的半年的步嘞，独立亚那进步嘞都话，哎，这个对劲。Mr. Goenka, Diza, Mama Yavo, not Diza, but the Patalu Piochina, but Kara Matase, Migaza Nana Duiraza Mana, O Dinga, Ganaza Manunya, Neda, Diza Tamanda, Mabida, Wayandi, Tamayoma, Wida, Ingira, Dana, Kuna, don't have a point, a pin, Yadiuru, Egypt, Pujingo, Piola, B, Pita Kajaro,这边啊，半年的，半年半年的，半年半年，两年两年半年，没得比啊，低的细的，哎，低的呀，内地呀的偏来的，哎呀，那个很累的，包容偏来的，低价很累的，哎，那咱累的什么呀？啊，独立呀，咱累都偏来的，哎呀，那估计了，七里要打多少钱？要多少币？喏，这估计标红累的，不然的，接种啊，不高人工的，别种天下什么灭不呀？南南苗子那边偷偷别别工作，米个是大包。现在的家里大帮助的呢都一大三满大三没有共生被定的家公的批语欧定个干大三过破呢标的片了用虽然在上通诺的月西家公的批语了高门农年那段三那段时候不接着面试西公的批语了高但满那地三文件八千也是面那都多阿维达我眼里恐怖比如阿格扎米如家公义马维达几面在我的眼细的目到面说白呀因为他在南古罗面嘛没别别别这了别他都要你细的目到面说白呀如意他们要破夜站的比个比度那里是本古罗人语去外面的母眼里要跟里要把高面的情报培呀表给爸比那个里的比如七里用大的话而且七里用大的话也多啦比如哪里的汤顺着赛上汤到哪些的时候按照给你表达恐怖别乱你的平安现在大家都偏在哪里没没哪里偏在哪里没没哪里现在在国民学习的学习的多多啦嘛如果按照也没学习能不能表表现学习英文嘛教我你都记你了。他每年都到一道，哎，教那个一个乌骨木拉出来，碰一多，培养什么都多少呢？哎呀妈，他每年都多少呢？心里的拉萨的，那么觉得讲话对起的，觉得讲拉萨的，哎，觉得心里都啥呢？那刚一那个叫做恰巴达不？印度，都是金的吧？都是宝吧嘞？他们都都差不多，差不多，都的，都来都都巴黎伢的算的，对吧？什么叫着讲话来？叫着讲话来，哎，转的叫你我，今天他妈都叫你啊，心里有口的，转的说，哎，叫啊，转不起笔，都他妈转大了么啥不？
ကျွက်လည်းမခုတ်ဘူးကြည်ကျွက်ကလည်းခတ်တီတီပဲဘာမှမလုပ်ဘူးလေအန်တယ်မှမရှိတော့ဘူးစရော်တော့အဲ့တော့ခုနဟိုက်ပတ်ထဲသွားမယ်အာခုနပြောတဲ့ဟောတော့သူရက်ဆစ်ကွဲလို့သွားမယ်အဲ့ဒီမှာငက်တွေဂျိုးတွေဘာဒီလက်ပေါ်လာနာတာခိုးတွေသူတို့အန်တယ်ပြူတာမရှိတော့သူတို့ပြစ်ခင်းမရှိတော့သူတို့တောင်းတောင်းခုနကအန်တယ်မဖြစ်ဘူးဒါကြောင့်မလို့တောက်ဆရာတော်ကအာတောက်ကြော်တွန်သွားငှက်ငနာလည်းတောပြားမြန်အောင်ပြင်းအောင်ပြင်းအောင်တဲ့တေးတောက်ကျုံးငယ်တေးတောက်တဲ့နော်အဲ့တော့ခုနကတော့မြောက်ကကျိုးခွေဒေါင်းဟိုးဝင်နဲ့တန်ကြီးကျွေးကျော်ဖူမခေါ်လဲမြောက်ကအိုးဝေဒေါင်းမြောက်ကကျိုးခွေဒေါင်းဟိုးဝင်နဲ့တန်ကြီးကျွေးကျော်ဖူမခေါ်လဲသူတို့သူအေးဆေးပဲတဲ့တော်တယ်မှာရွှေဆက်တော်သွားတော်လာကိုရေးတယ်ကမှတ်တမ်းတင်ခဲ့တာတမင်ကတော့ခြေကဟောက်နဲ့သူတို့ရေးခဲ့တယ်တရှင်မရတ္တရာအခုဒီမှာလည်းဒီတိုင်းပဲသူကသူအန္တရာယ်မရှိတော့ဒီတတ္တဝါတွေကအန္တရာယ်မရှိတဲ့တိုင်းနေနေတာပေါ့တချီလျောင်းတတ္တဝါတွေဂါရမတ်17မနုညဗုဒ္ဓဆမဟိသမန္တာဝိရာဇမနာဟရိတဝတ္တလာသူပုပ္ပိရုက္ခမောလိနိဝလင်္ကတာတမယောမာဝိရအင်္ဂိရတနံပရံဒီကျေးဇူးငါဘုံကောင်းခြင်းကုန်နဲ့ပြေဆုံးထင်ရှားရှင်မင်းမြတ်ဗျာမဟိမေပြင်းသည်တမဏထဝင်းခြင်းမှမနုညဗုဒ္ဓစာစိတ်နှလုံးဝဲနဲ့သဘောလည်းရှိပါပြီတတ္တလနေစာမြတ်တို့သည်ဟရိတံစိမ့်လန်းစိုးပြေကုန်သည်ဖြစ်၍ဝိရာဇအမနာရှုရင်စပွဲတင့်နေလကုန်၏သူပိုပြီးဒုက္ခကောင်းစွာပွင့်သောသစ်ပင်တို့သည်မောလိနေဝအပြုံနှုနဲ့ဆန်ထုံးသွဲသို့အလင်္ကတာတန်းစာဆင်းအပ်သည့်ဆင်ရကုန်သည်တမန္နာထဝင်းခြင်းမှာဝိရာဇာမနာရှုခြင်းစပွဲတင့်လည်းကုန်သည်ဖြစ်၍မနုညဗုဒ္ဓစာစိတ်နှလုံးဝဲနှစ်သက်ပွဲတင့်လည်းကုန်သည်ဖြစ်၍မနုညဗုဒ္ဓစိတ်နှလုံးဝဲနှစ်သက်ပွဲလည်းရှိပါ၏ဟရိတဝါစိမ့်သောအယောင်ရှိသည်ဖြစ်ကိုယတာလျင်တတလားစနေစာမြတ်တို့ဖြင့်ဖုံးလည်းရှိပါ၏အလင်္ကတာလပစွာပြုဖြင့်တန်းစဆင်ရသောမောလိနီဝါဇရုံတင်တဲ့သရိုသမီးငယ်ကဲ့သို့သူပုပ္ပိရုကကာကာဆွင်ဆွင်ကောင်းစွာပွင့်သောသစ်ပင်ရှိ၏မာဝီရာကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရတနံကိုရောမျက်မှန်မပြတ်ပြုပြတလက်လက်ဖြင့်ထသောရောင်ရင်ရှိတော်မူသောမြတ်စွာဘုရားတို့ဤတမယောဖွာရတ္တဏိပြေကပ်ပြီးသို့နလီစပန်းကိုရောလန်း၍ကြွာမြင်တော်မူရန်လျော်ကံလျော်ပါကောင်းမြတ်သောချိန်မှာဘုရားသုသေစိတံမௌဒ္ဓမယာဝဝါလုကာသုသန္တိတံစာရုသူဖသတာတာဝိရောစယံဒီဝါဒိသသမန္တသမယောမာဝိရအင်္ဂိရတနံပရံဒီကျေးဇူးငါဘုံကောင်းခြင်းကုန်နဲ့ပြေဆုံးထင်ရှားရှင်မင်းမြတ်ဗျာဝါလူကသဲနူတို့သည်သူတ္တစိတပရိညာဉ်ကျွယ်ကောင်းစွာစီချေအပ်ကုန်သောမௌဒ္ဓမယဝါဖြူစွာယိုးရေယရဏပလဲလုံးတို့ကဲ့သို့သုတန္တိတကောင်းစွာစီညီညွတ်စွာတည်ကုန်လျက်စာရုတ္တဖတ္တတာစာရုတ္တဖတ္တတာတင့်တယ်လျောက်ပတ်ကောင်းမြတ်သောအတွေ့ကိုပေးကုန်သည်ဖြစ်၍တမန္နာဒိသာဝင်းကျင်ပတ်ချာအယမျက်နာတို့ကိုဝီရောစယံတေဝါရှုခြင်းစပွဲတင့်နေစေတကဲ့သို့ဖြစ်ကုန်၏မာဝီရာကြီးမြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်္ဂိရတနံကိုရောမျက်မှမပြည့်ပြူပြဲတက်လက်လက်ဖြင့်ထသောရောင်ရင်ရှိတော်မူသောမြတ်စွာဘုရားတို့ဤယောဖွာရထန်းဤပြေကပ်ပြီသို့နလီစပန်းကိုရောလန်း၍ကြွာမြန်းတော်မူရန်လျော်ကံလျော်ပါကောင်းမြတ်သောချိန်ပါဘုရားမြတ်စွာဘုရားမြတ်စွာဘုရားကြွတော်မူဘေးမှာသဲလေးတွေရှိတယ်ကင်ကမြတ်အဲ့ဒီကင်ဝါသဲသဲနုလေးတွေဟာပဒိန်ဆရာကကျွန့်ကျင်စွာလှုပ်ထားလို့ပလဲလုံးလေးတွေလိုပါပဲအဲ့ဒီပရလုံးနေမြန်စီထားသလိုအရှင်မင်းကအဲ့တခါတည်းကမှတပင်အောက်ကနေပြီးတော့မျက်နှာရောက်သွားမယ်သဲလေးတွေအရှင်မင်းတက်နေရပါလိမ့်မယ်တဲ့ဖះကိုရှောက်နေအောင်ကြည့်လားကာလူတားကြီးအပြောကောင်းတယ်ဆိုတော့ဒါပါပဲ
အရှင်မင်းအဲ့တော့အဲ့ဒီသဲလေးတွေကပလဲလုံးလေးတွေမြတ်တက်နေရတယ်လို့အဖေထံကိုသွားမှလေစာတို့သူ့ဖတ်တာဒါတာအရှင်မင်းကအဲ့ဒီသဲလေးတက်နေလိုက်ရင်ပလဲလုံးလေးတက်နေတယ်လို့အရှင်မင်းကခံစားပါလိမ့်မယ်တောင်းကြွတော်မူပါဖရာလို့နော်ရှောက်ပုံလေးတွေဖွားရထာနေပြေကက်ပြီးကြွဖို့အရေးကိုဖွားဘက်တော်ဖရာကိုဖွားဘက်တော်ကာလူတာကြီးရဲ့ရှောက်ထားနေတဲ့ဇကားလေးတွေပါတမန်သူဘသံသူစီဘူမိပါကံမနှုံညာပုပ်ဖောတရားကန္တဝါသိတံဝိရာဇမာနံသူစီမင်းစတောပံတမယောမဝိရာအင်ဂိရတနံပရံဒီကျေးဇူးငါဘုံကောင်းရင်ကုန်းနဲ့ပြေဆုံးထင်ရှားမြတ်စွာဘုရားသူစီဘူမိပါကံညစ်ကြီးတန့်စင်ဤမြေပြင်သည်တမန်ကုန်းချင်းမရှိပဂရိညညစွာဤသူဖတ်တန်ချောပြေနှုတ်မွေကောင်းသောအတွေ့ရှိပါပေ၏မနုညာပုပ်ဖောတရကန္တဝါသိတံနှစ်သက်ဖွယ်သောပန်းဝင်တို့ဤပွားစင်တိုးတက်သောယနေ့ဖြင့်ပြန့်တကြိမ်ကြိမ်လမ်း၍နေပြီဝိရာဇမာနံရှုရင်းစပွဲတင့်နေသည်ဖြစ်၍သူစီမင်းစတာယာတန်ရှင်းစင်ကြယ်ခြင်းလည်းရှိပါပြီတောပင်စာသွားရင်လျော့ပတ်ကောင်းလေကောင်းမြတ်လာပါပြီမာဝိရာကြည်မြတ်သောဝိရိယရှိတော်မူသောမြတ်စွာဘုရားအင်ဂေရတနံကိုရောမြတ်မှမပြေပြူပြေတလက်လက်ဖြင့်ထွက်သောရောင်ရင်ရှိတော်မူသောမြတ်စွာဘုရားတို့၏တမယောဖွားရတန်ဤပြေကပ်ပြီသို့နလီစပန်းကိုရောလန်း၍ကြွာမြန်းတော်မူရန်လျော်ကံလျော့ပါကောင်းမြတ်သောချိန်ပါဘုရားခုနကမြတ်စွာဘုရားနင်းမဲ့နေရာလေးကသဲလေးကိုမြတ်စွာဘုရားနင်းမိလို့ရှိရင်အဲ့ဒီသဲလေးတွေကပလဲလုံးလေးတွေစီထားသလိုပါသဲလေးတွေကပလဲလုံးလေးတွေပါဘုရားအခုမြေကြီးကိုနင်းလို့ရှိရင်လေအဲ့ဒီမြေကြီးသည်ကုံကြီးဖြစ်နေမယ်ဂျင်းညာကြီးဖြစ်နေမယ်ကုံချင်းမရှိပဂရိညညောဆိုတာဖြစ်ပါလိမ့်မယ်ဒါကတော့ဘုရားရှင်ရဲ့လေးတကြီးကဘာသိဖြစ်ခဲ့တဲ့ပါရမီရဲ့ယဟန္တာဖြစ်သစ္စာယဟန္တာ2000ရဲ့ဂုံလေးရယ်မဖြစ်နိုင်ဘူးလို့ဒီလိုတော့မပြောပါနဲ့เนาะဒါတော့မပြောပါနဲ့မပြောပါနဲ့ဒီကနေ့လူကြီးတယောက်တမ္ပရာကြီးတယောက်ဝင်းကြီးတယောက်ဝင်းကြီးရုပ်တယောက်ကြွမယ်ဆိုတော့လာမယ်ဆိုရင်အဲ့ဒီနေရာတွေအကုန်လုံးလမ်းနေချက်ချင်းကောင်းတာလေချက်ချင်းပြင်တယ်လေတို့ရှင်းနေတာပဲဒါတော့သူတို့ဒီအသင်ချီလေးသိချီကဘာသိပါရမီဖြည့်ခဲ့တဲ့ဟုတ်ပုံကိုဖြည့်ချင်မှဖြည့်မယ်။သူလာမဲ့လန်ခီဆိုရင်ချက်ချင်းတခါတည်းကောင်းတာတွေကုန်ပြင်လိုက်တာပဲဒါကြည့်လိုက်ပေါ့။ဂျန်ကြီးဂျန်ကြီးကိုချက်ချင်းခင်းမယ်။ဒီနေ့ဓမ္မစီအကြောင်းကိုလာပြီးတော့ဘရူကလာပြီးတော့ကတော့မလို့အကြီးလာမယ်ဆိုရင်ဒီနားမှာရှိတဲ့ဂျန်တွေချက်ချင်းလာခင်းရမယ်လေ။ဒီမဲ့မှာအကုန်ရက်ပြီးလိုက်ရက်ပဲ။ဒီမဲ့ကုန်ပြီးလိုက်ရက်ပဲ။အဲ့ဒါပြောလိုက်လို့လည်းမသိပါဘူး။နှကားရပဲကျန်တော့လားရှင်ပဲ။အာမမလို့ရသေးဘူး။ဟမ်။ရတာမကောင်းဘူးမကောင်း